ဒီနေ့မှာတော့မစ်ရှင်တွေအများကြီးကိုအတွေ့အကြုံရှိတာလေစစ်ထောက်လိုင်းရာရှိကဝင်းကြီးချုပ်ကိုတတ်တော်ဆောင်အဖြစ်လိုက်ဆောင်ရှောင်းရင်တရှုံနဲ့အချမ်းဘတ်သစ်ပေါက်တွေကြာကာဝယ်ပေးဖို့တတ်တော်ဆောင်တာဝန်ကိုထမ်းဆောင်နေစမှာပဲအနည်းဆုံးရန်သူရဲ့မျက်နှာဖုံးကိုခွာချလာအချမ်းဘတ်သမားတွေကိုဘလူတွေဖော်ထုတ်ပြီးပညာပေးသွားမလဲဆိုတာတွေကိုစိတ်ဝင်စားပွဲရိုက်ကူးတင်ဆက်ထားတဲ့ action စကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Rickabout Channel ကိုကြည့်ရှုအားပေးကြတဲ့ပြည်သားအားလုံးမင်္ဂလာပါ။အိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Rickabout Channel နဲ့နိုင်ငံတကာစကားစုံကိုတင်ဆက်ပေးသွားမယ့် Rickabout IND Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇာတ်လမ်းလေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။အိန္ဒိယနိုင်ငံရဲ့ပထမဆုံးရုပ်သံလိုင်းဖြစ်တဲ့ DD Channel 260ပြည်အခမ်းအနားတစ်ခုကိုဒီပညာနဲ့သတင်းချက်လက်ဝင်ကြီးဘာစူဒီကရောက်ရှိနေခဲ့ပြီ။တဘာပတိလုံပေးမယ်ဝင်ကြီးချုပ်ချန်ထရာကတော့ပွဲကိုလာနေခဲ့တယ်လမ်းမှာသတင်းတွေကိုနားထောင်ပြီးမိုင်းဝင်ကြီးဂျီဗာရန်ကိုအခွန်ရှောင်တဲ့အမှုနဲ့အရေးယူထားကြောင်းသူရဲ့အတွင်းရေးမှူးဆန်တိုစ်ကိုပြောပြနေခဲ့ပါတယ်။ဒီပွဲကိုဝင်ကြီးချုပ်ပါတက်ရောက်လာခဲ့တာမို့တာဝန်ရှိသူတွေကလုံခြုံရေးအတွက်လိုက်ပြီးစစ်ဆေးနေကြပါတယ်။စစ်ဆေးနေကြတဲ့အချိန်မှာပဲလက်နက်တွေထည့်ထားတဲ့ပုံးကိုတွေ့တာမို့တာဝန်ရှိသူတွေလည်းဝင်ကြီးချုပ်ကားစီကိုသတင်းလှမ်းပို့လိုက်ပါတော့တယ်။ဒီလိုနဲ့လုံခြုံရေးကျိုးပေါက်သွားတဲ့အတွက်ပြစ်ခတ်မှုတွေဖြစ်လာတာမို့ဝင်းကြီးချုပ်လည်းပွဲဝင်ပါတယ်ကားကိုပြန်လှည့်သွားခဲ့ပါတယ်ရုတ်တရက်တောင်းချမ်းသူအချို့ဟာခမ်းမတွေကိုလက်နက်တွေနဲ့တကွာဝင်လာပြီးဒီဒီ channel ဝန်ထမ်းတွေကိုတစားကန်ဖြစ်ဖမ်းချုပ်ထားခဲ့ပါတယ်ဝင်းကြီးဗာစူဒီလည်းတိုက်ခိုက်မှုတွေကြားထဲမှာပိတ်မိနေခဲ့ကအဖမ်းခံလိုက်ရတဲ့အချိန်မှာပဲဝင်းကြီးချုပ်ချန်ဒရာကတော့ရေးပေါ်အစည်းအဝေးကိုလုပ်ဖို့ကားပေါ်မှာတင်ညွှန်ကြားနေခဲ့ပါတယ်အကြံဖက်သမားတွေကခမ်းမတွင်အဖြစ်ပြက်တွေကိုဓာတ်ရိုက်ထုတ်လွှင့်ခိုင်းလာပြီးဝင်းကြီးဗာစူဒီကိုတနက်နေ့ချိန်ထားခဲ့ပါတယ်ဝင်းကြီးချုပ်ချန်ဒရာကတော့အိမ်ထဲမှာရှိတဲ့မိသားစုကိုဖုန်းဆက်လိုက်ကသူ့ဘေးကင်းတဲ့အကြောင်းကိုပြောပြနေခဲ့ပါတယ်။အစည်းအဝေးခမ်းမတွေကိုဝင်လာခဲ့တဲ့အချိန်မှာတော့ TV မှာဓာတ်ရိုက်ထုတ်လွှင့်နေတဲ့သတင်းတွေကနေအချမ်းဖက်သမားတွေကအချုပ်ထဲမှာရှိတဲ့ကျုပ်တို့လူ9ယောက်ကိုအ мян ဆုံးလွှတ်ပေးပါ။မဟုတ်ရင်တော့ခမည်းတော်ဝင်းကြီးကိုပြစ်တက်ရလိမ့်မယ်။အချိန်ကြာရင်တစားကန်တွေကိုတနားရီတရားတပ်ပစ်မယ်ဆိုပြီးတော့လဲချင်းချောက်နေခဲ့ပါတယ်။အဖမ်းခံရတဲ့ဝင်းကြီးရဲ့သမီးအန်ဂျယ်လီကတော့အစည်းအဝေးခမ်းတွေကိုဝင်လာပြီးဝင်းကြီးချုပ်ရဲ့ဆုံးဖြတ်ချက်ကိုသိချနားထောင်နေခဲ့ပါတယ်။သူမဝင်းကြီးချုပ်ရဲ့လက်ထောက်တာဝန်ကိုထမ်းဆောင်နေတဲ့သူတယောက်လည်းဖြစ်ပါတယ်။ဝင်းကြီးချုပ်လည်းအစာအုပ်ထဲကိုဝင်းစည်းခိုင်းလိုက်တဲ့အချိန်တပတ်နဲ့တပတ်ပြစ်ခတ်မှုတွေကပုံမပြင်းထန်လာခဲ့ပြီးဝင်းကြီးဗာစူဒီကတော့နိုင်ငံအတွက်အသက်ပေးသွားခဲ့ပါတယ်။အကြံဖက်သမားတူကိုလည်းအရှင်ဖမ်းမိသွားခဲ့ပြီးကားပေါ်တင်နေတဲ့အချိန်အဲဒီလူကဒီစစ်ပွဲကမပြီးသေးဘူးမင်းတို့တိုင်းပြည်မပြတ်မချင်းငါတို့ရက်မှာမဟုတ်ဘူးလို့ပြောဆိုရင်ကားပေါ်ကိုတတ်သွားခဲ့ပါတယ်။ဒါရိုက်ထုတ်လွှင့်မှုကိုဝင်းကြီးတို့ကကြည်နေကြတယ်။ခမ်းမတွေကို NSD အဖွဲ့ကစီးနှင်းဝင်ရောက်လာတဲ့နောက်မှာတော့အကြံဖက်သမားတွေကိုနှိမ်နှင်းနိုင်ခဲ့ပေမဲ့ဝင်းကြီးဗာစူဒီလဲကျတိဆုံသွားတာကိုတွေ့မြင်လိုက်ရတဲ့သမီးဖြစ်သူအန်ဂျယ်လီကတော့ငိုနေခဲ့ပါတယ်။ဝင်းကြီးချုပ်လည်းအန်ဂျယ်လီစီသွားအားပေးကတခြားရွေးချယ်စရာမရှိတော့လို့ပါ။သူကနိုင်ငံအတွက်စတေးခံသွားတာမို့အားတင်းထားပါဆိုပြီးလက်ကလေးကိုကင်ကပြောလိုက်တဲ့အချိန်မှာတော့အန်ဂျယ်လီကငိုပြီးတော့ပြေးထွက်သွားခဲ့ပါတယ်။စိန်လန်းဆိုပြတဲ့တောရွာတစ်ခုမှာတော့လူတစ်ယောက်ကကလေးတွေနဲ့အတူလဲထုံပြီးပျော်ရွှင်စွာနဲ့ကခုန်နေခဲ့ပါတယ်။မိခင်ဖြစ်သူကတော့တားဖြစ်သူကိုအိမ်အောင်ချပေးဖို့ရွေးချယ်နေတဲ့အချိန်မှာတော့တယောက်ကိုမှစိတ်တိုင်းမကျပဲမဲတော်ဓာတ်ပုံကိုထုတ်ပေးကသူနဲ့ပုံစံတူမျိုးတယောက်ခေါ်လာခဲ့ဆိုပြီးပြောဆိုကထွက်သွားခဲ့ပါတယ်။သူနာမည်ကရာဘီဖြစ်ပြီးပြိုရိုင်းကြိုက်တဲ့နှင်းစီကိုင်တစ်ဝင်းဖြစ်နေတာမို့မိခင်ဖြစ်သူကတော့စိတ်မချဖြစ်နေခဲ့ရပါတယ်။ဒီနေ့မှာတော့ရာဘီတို့ရဲ့ရွာကိုစိုက်ပျိုးရေးဖြစ်ထွန်းလို့ဆိုပြီးသတင်းလာရောက်ရိုက်ကူးတဲ့အဖွဲ့တစ်ဖွဲ့ကရောက်ရှိလာခဲ့ပါတယ်။အဲဒီမှာတော့သတင်းထောက်ကောင်မလေးကရာဘီကိုမိတ်ဆက်ပြီးတဘာဝမြေဩဇာပြုလုပ်တဲ့ကျောင်းရင်တွေကိုမေးမြန်းနေပါတယ်။ရာဘီလည်းဒီနီလန်းကိုဂျပန်လယ်သမားမာဆန်နိုဘူးကဒီနီလန်းကိုမျှဝေခဲ့တဲ့အကြောင်းကိုပြောကြားလိုက်ပြီးရာဘီကသူ့ရဲ့စိုက်ခင်းတွေမှာပိုသက်စင်းနဲ့မြေဩဇာတွေကိုလုံးဝအသုံးမပြုတဲ့အကြောင်းရင်းကိုပြောပြနေခဲ့ပါတယ်။သတင်းတောက်ကောင်မလေးကကျမဘေဘီကွန်းကိုကြိုက်တယ်လို့ပြောတော့ရာဘီတရားစိုက်ခင်းထဲကနေချိုးပေးလိုက်အစိမ်းစားလို့ရတယ်ဆိုပြီးပေးလိုက်ပါတယ်။ကောင်မလေးကလည်းဘေဘီကွန်းကိုကြိုက်စားလိုက်သူမရှာကနှက်ပြီးရောက်သွားတယ်လို့ပဲဆိုပြီးကင်မရာကိုကြည့်ကပြောဆိုနေခဲ့ပါတယ်။အဲ့ချင်းသူမတို့ရှေ့မှာရှိတဲ့အများသုံးအိမ်နာမှာလူတွေအများကြီးတန်းစီနေကြတာကိုတွေ့ပြီးမေးလိုက်ချိန်မှာတော့ရာဘီကဒါကကျွန်တော်တို့ရဲ့နောက်ထပ်လုပ်ငန်းတစ်ခုပေါ့သူတို့ဒီကိုလာပြီးအိမ်သားကိုလာသုံးရင်တယောက်ကိုရူဘီ30ပေးတယ်ဆိုပြီးမိခင်ဖြစ်သူရဲ့နားကိုသွားကအငင်းပွားနေခဲ့တာကိုဖြည့်ရှင်းပေးခဲ့ပါတယ်သတင်းတောက်မာလေးလည်းရာဘီကိုပြန်ခေါ်ပြီးဟိုဘက်အိမ်နာနှလုံးကိုဘာဖြစ်လို့ပိတ်ထားတာလဲလို့မေးလိုက်ချိန်မှာတော့ရာဘီကအိတ်ကျွင်းတွေကလွန်ခဲ့တဲ့6လတောက်ကလေးကဖြည့်ထားပြီးအဲ့ဒါကြောင့်ပိတ်ပြီးတင်ထားတာလို့ပြောတော့ကောင်မလေးလည်းနားမလည်နိုင်ဖြစ်နေခဲ့ပါတယ်။သ
တရင်တော့မာလီကဘာဖြစ်လို့အဲ့လိုတင်းထားရတာလဲလို့မေးလိုက်ချင်းမှာတော့ရာဗီကပြုံးလိုက်ပြီးမိကုံကောင်းမဲလို့ဖြေလိုက်ကအဲ့ဒါတွေက6လလောက်ဆို6သွားပြီဘက်တီးရီးယားကနေမြေဩစာကောင်းဖြစ်လာတာဒါတွေကအနက်ကလည်းမထွက်ဘူးနိုက်ထရိုဂျင်ကျွဲဝါတယ်ရွှေမဲစစ်စစ်ပါဒီလေကွင်းတွေအသက်ကဒါပဲလို့ပြောလိုက်ချင်းမှာတော့တရင်တော့ကောင်းမလေးလည်းသူစားခဲ့တဲ့ဘေဘီကုံးကိုလှုပ်ပစ်ကထွက်သွားခဲ့ပါလေကောင်းမလေးလည်းထွက်သွားရင်သူတို့ကအော်ဂန်နစ်လို့ထင်ပြီးအင်တာလာပြူခဲ့တာဒါပေမဲ့ရာဗီလုံနေတာတွေကညစ်ပတ်ပြီးလူတွေကိုလှည့်စားနေတာလို့ပြောဆိုလိုက်တော့ရာဗီကစိတ်ဆိုးပြီးကင်မရာကိုဖြန့်ဖို့လှမ်းអော်လိုက်ပါလေပြီးတော့ကင်မရာကိုကြည့်ပြီးလယ်သမားတွေဆိုတာလူသားတွေရှင်သန်ဖို့တာဝန်ထမ်းဆောင်နေတာမြေကြီးကပြုတ်ကျလာတယ်ဘယ်ညစ်ကြေးကိုမဆိုအသုံးဝင်တဲ့အရာဖြစ်အောင်ပြောင်းလဲပေးတယ်လူတွေရဲ့လုံရက်တွေကပဲဆက်ဆုပ်ရွံရှာစရာကောင်းတာတစ်ပင်တွေကိုခုတ်ပြီးတောပြောင်းအောင်လုပ်လို့မိုးတွေမှန်ပဲရာသီဥတုတွေဖောက်ပြန်ခဲ့တယ်သဲတွေတူးကြတယ်အဲ့ဒါတွေကြောင့်မိုးရွာရင်တော့မှရိတ်သိမ်းရင်အခက်ခဲတွေများလာတယ်အစိတ်ရှိတယ်ဓာတုဆေးဝါးတွေကြောင့်မြေကြီးတွေကပျက်စီးကုန်တယ်ငါတို့ကဖျက်ဆီးနေကြတာဆိုပြီးပြောဆိုနေခဲ့ပါတယ်တရက်မှာတော့ရာဗီက TV မှာကြော်ညာနေတယ်နာဂီခန်ကစိုက်ကလုန်းမုန်တိုင်းသတိပေးချက်ကိုနားထောင်နေခဲ့ပြီအိမ်ဘေးကတင်းကုတ်ထဲကိုဝင်ကသူ့ဝတ်ထားခဲ့တဲ့လက်နက်တွေကိုယူနေခဲ့ပါတယ်ပြီးနောက်ရာဗီကနေရာတစ်ခုကိုစိုက်ကင်နဲ့ထွက်သွားခဲ့ပြီစေဝေစုံနဲ့စောင့်ချက်ကြည့်ရှုနေကြတဲ့အဆောင်တွေကိုတိုက်ခိုက်ကပစ္စည်းတချို့တူလောင်ထားတဲ့ဂိုးရောင်တွေကိုဘုံတွေလိုက်ထောင်မိတာနဲ့ချက်ချင်းရေထဲကိုခုန်ဆင်းလိုက်ပါလေ။လယ်သမားတယောက်ဖြစ်တဲ့ရာဗီရဲ့လှုပ်ဆောင်မှုတွေကထူးဆန်းလို့နေခဲ့ပါလေ။အထူးတပ်ဖွဲ့ဝင်ချို့ကတော့ဖမ်းဆီးလာခဲ့တဲ့အကြမ်းဖက်သမားတယောက်ကိုစေထိုးပြီးတိကျင်တာတွေကိုစစ်မေးနေခဲ့ပါလေ။အပြင်ဘက်ကနေစောင့်ကြည့်နေတဲ့အထူးတပ်ဖွဲ့ဝင်ဂျိုးဆာကတော့အဲ့ဒီအကြမ်းဖက်သမားရဲ့အကြောင်းတွေကိုပြောပြလိုက်တော့အဲ့လူလဲသူ့အကြောင်းသူစိတ်ဝင်စားဘူး။ဝင်ကြီးချုပ်ကိုနောက်တစ်ချိန်တိုက်ခိုက်မှာမို့အဲ့ကြရင်တော့မလွဲတော့ဘူးလို့ပြောလိုက်ကသူပြန်လာရင်တော့အခေါင်းနဲ့ပြန်လာရမယ်ဆိုပြီးပြောဆိုနေခဲ့ပါတယ်။အဲ့လိုနဲ့စစ်မင်းနေတိုက်ခိုက်သူဟာအဖွဲမဟုတ်ပဲတယောက်တည်းဖြစ်တဲ့အကြောင်းလူတွေကြားထဲမှာပဲပုံနေခဲ့တယ်။သူကမင်းတို့တိုင်းပြည်အင်အားကိုဖျက်ဆီးပစ်လိုက်မယ်ဆိုပြီးပြောပြနေပါတော့တယ်။ဂျိုးဆက်လည်းအကျမ်းဖတ်သမားကိုစစ်မေးပြီးစေးထိုးဖို့ပြောလိုက်တော့အကျမ်းဖတ်သမားလည်းမင်းနေကသူ့ကိုခိုင်းတဲ့လူရဲ့နာမည်ကိုပြောကန်ဒီမှာပဲအဝေးမှာရှိတဲ့လူတယောက်ကချောင်းနှားထောင်ပြီးဖမ်းခံထားရတဲ့အကျမ်းဖတ်သမားလက်ထက်ကခွဲစိတ်ပြီးထည့်ထားတဲ့ချစ်ပြားနဲ့ချိတ်ဆက်ကဖောက်ခွဲမှုတစ်ခုကိုပြုတ်လုလိုက်ပါတယ်။မှန်ကန်တဲ့မှာစစ်မင်းနေတဲ့ရဲလက်ထောင်ဆရာဝန်အပဝင်အကျမ်းဖတ်သမားပါဘုံထီသွားခဲ့ပါတယ်။ရာဗီလည်းသူ့အိမ်ကိုမြေဩစာအိတ်တွေရောက်လာတော့ထွက်ကြည့်တဲ့အချိန်ရဲတယောက်ကအချက်လှမ်းပြလိုက်တာမို့ရာဗီလည်းသဘောပေါက်သွားခဲ့ပါတယ်။ရာဗီတယောက်မြေဩစာအိတ်ထဲကပတ်စံထုပ်တွေသူ့ရဲ့ကိုယ်ရေးအချက်လက်တွေနဲ့ပတ်စပို့တွေကိုယူပြီးလန်ဒန်ကိုသွားရောက်ခဲ့ပါတယ်။လေစိတ်ကိုရောက်တော့ဝင်းကြီးချုပ်ရဲ့တားဖြစ်သူဟာသူ့ရဲ့ကိုပိုင်လေရင်ပေါ်ကနေဆင်းသက်လာခဲ့တာကိုအဝေးကနေကြည့်ရှုနေခဲ့ပါတယ်။ရာဗီလည်းပွဲတစ်ခုကိုစာနယ်ဇင်းသမားကီလန်ကူမားနာမည်နဲ့အသွင်ယူကတိုက်ရောက်လိုက်ပါတယ်။ခမ်းမထဲမှာလိုက်ကြည့်နေတဲ့ရာဗီကိုဝင်းကြီးချုပ်ရဲ့လက်ထောက်အန်ဂျလီကမတင်ငါဖြစ်ပြီးလှမ်းကြည့်နေခဲ့ပါတယ်။အဲ့ဒီအချိန်လူတယောက်က CCTV တက်နေတော့ပစ္စည်းတစ်ခုကပြုတ်ကျလာတော့ရာဗီတယောက်ပြန်ပစ်ပေးလိုက်ရင်ထွက်သွားခဲ့ပါတယ်။ခမ်းမတစ်ခုတည်းကိုဝင်ဖို့စစ်ဆင်းနေတဲ့နေရာမှာရာဗီကတန်းစီနေတဲ့အချိန်သူ့ရဲ့အိတ်ကတ်ထဲကိုပစ္စတိုလ်တစ်လက်ကိုလာထည့်ပေးခဲ့တာမို့ရာဗီလည်းရုတ်တရက်လန့်သွားခဲ့ပါတယ်။အဲ့ချင်းစစ်ဆေးဖို့သူ့လက်ကိုရောက်လာတော့ရဲမေတယောက်ကလှမ်းခေါ်ပြီးရာဗီကိုပြုံးပြနေခဲ့ပါတယ်။ရာဗီလည်းစစ်တဲ့နေရာကနေဖြတ်လာခဲ့တဲ့အချိန်ရဲမေကခလုတ်တစ်ခုကိုနှိပ်ထားပြီးရာဗီကိုမသိမသာကြည့်နေခဲ့ပါတယ်။ဝင်းကြီးချုပ်ရောက်လာတော့မဲ့အချိန်မှာပဲရာဗီတယောက်တိုင်မော်က CCTV ကိုလှမ်းကြည့်နေခဲ့ပါတယ်။ဒီလိုနဲ့ဝင်းကြီးချုပ်ကစတိတ်စင်ပေါ်မှာမိန်ကုံးပြောနေခဲ့ပြီးလုပ်ငန်းရှင်တထေးကြီးမစ္စတာမဟာဒီဗန်ကိုလည်းလှမ်းပြီးစနောက်နေခဲ့ပါတယ်။မိန်ကုံးပြောနေချိန်လူတယောက်ကလည်းရာဗီကိုမသိမသာလှမ်းကြည့်နေပါတယ်။အဲ့ချိန်ရာဗီကပစ္စတိုကိုအတန်ထိတ်ပြောင်းတက်ပြီးမောင်းချိန်လိုက်တော့မှပဲနောက်ကကလေးလေးကတွေ့သွားတော့တနက်ကို꽌လိုက်ပါလေကလေးလေးကလည်းသူ့ရဲ့မိခင်ကိုလှမ်းပြောလိုက်တဲ့အချိန်ရာဗီကလက်နဲ့တနက်ပုံစံလှုပ်ပြပြီးကလေးကိုလှမ်းဆသလိုပြုတ်လုလိုက်ပါလေဝင်းကြီးချုပ်လည်းမဟာဒီဗန်ကိုလူများနဲ့မိတ်ဆက်ပင်သူဟာနိုင်ငံအတွက်ကုံသွယ်ရေးကောင်းမှုအားဆိုင်ဆောင်ရွက်နေသူဖြစ်ပြီးလုပ်ငန်းတော်တော်များများကလည်းသူ့လက်အောက်ထဲမှာပဲရှိနေခဲ့ပါတယ်လို့မိန်ကုံးကိုညီကုံးချုပ်ပြောဆိုပြီးထွက်ခွာသွားတဲ့အချိန်မဟာဒီဗန်ကဝင်းကြီးချုပ်ရဲ့သားအဘီနဲ့နှုတ်ဆက်ကစကားတွေပြောဆိုနေကြပါလေ။ရာဂျန်ကအဘီကိုတွေ့တော့အဘီပါလဲလေးလာရေးခီးလိုက်လာခဲ့တာလား။မင်းဖေကသူ့နေရာကိုမင်းကိုပြီးတော့မှာပေါ့လို့ပြောဆိုလိုက်တော့အဘီကဘယ်ကသာသူကသူ့နဲ့အတူတောင်လေးရင်လိုက်မစည်းိုင်းဘူး။ကျွန်တော်အတင်းခွင့်တောင်းပြီးလိုက်လာခဲ့ရတာဆိုပြီးပြန်ဖြေလိုက်ပါလေ။အဲ့ဒီအချိန်ဝင်းကြီးချုပ်ကိုရာဗီကလိုက်ကြည့်နေတော့ရုတ်တရက်တနက်ကိုထုတ်က CCTV ထဲမှာလျှို့ဝှက်တက်ဆင်ထားတဲ့တနက်နဲ့ပြစ်ဖို့မှန်ကန်တဲ့ကနေထိန်းချုပ်နေတဲ့လူကိုလှမ်းပြစ်လိုက်ပါတော့လေ။ရုတ်တရက်ခမ်းမကြီးတခုလုံးရုတ်ရုတ်တဲတဲဖြစ်သွားပြီးထွက်ပြေးကြတဲ့အချိန်ရာဗီကလည်းအခြေအနေတွေကိုကြည့်ပြီးမတင်ငါစရာလူတွေကိုလိုက်ရှာနေခဲ့ပါလေရာဗီကိုလှမ်းကြည့်နေခဲ့တဲ့စပင်ရှင်တဲ့လူကတော့စိတ်တိုးပြီးနေရာကနေထွက်သွားခဲ့ပါလေ
ဝင်းကြီးချုပ်လည်းကိုရန်တော်တွေကြားထဲမှာအသက်လူကထွက်ပြေးနေရာဘီကတော့ဝင်းကြီးချုပ်ကိုတနက်နေ့လှမ်းပစ်လိုက်တဲ့လူကိုငရဲကိုပို့ပေးလိုက်ပါတယ်ဒီလိုနဲ့လန်ဒန်ကဝင်းကြီးတွေကလည်းဝင်းကြီးချုပ်ကိုလာတောင်းပန်ပြီးပြန်သွားခဲ့တဲ့အချိန်မှာတော့ရာဘီကိုဂျိုးဆက်ကဝင်းကြီးချုပ်စီခေါ်လာပြီးဆရာသူကရာဘီပါစစ်ထောက်တိုင်းကအကြီးတန်းအရာရှိပါလို့မိတ်ဆက်ပေးလိုက်ပြီးရာဘီထန်းဆောင်ခဲ့တဲ့မစ်ရှင်တွေကိုပြောပြနေကြပါတယ်ဂျက်ရှနာမျိုးရဲ့နျူကလ িয়ার လက်နက်စက်ရုံကိုဖော်ထုတ်ဖို့စန်သားဆရာဖြစ်ဟန်ဆောင်ခဲ့ပြီးပလူတိုနီယံတွေကိုစစ်ဆေးတွေ့ရှိသွားခဲ့တဲ့အချိန်ရာဘီတို့အဖွဲ့တွေကအဖွဲ့ဝင်တယောက်ကနှစ်ဖက်ချွန်းတရှို့လုပ်ပြီးတိုင်လိုက်တာမို့ရာဘီနဲ့သူ့ရဲ့အဖွဲ့သားတွေဟာပါကစ္စတန်စစ်တပ်ရဲ့ဖမ်းဆီးခြင်းကိုခံလိုက်ရပါတော့တယ်တဖွဲ့လုံးရရဆက်ဆက်နှိပ်စက်ခံခဲ့ရပေမယ့်ရာဘီကတော့တခုံးမှမဟခဲ့ပါဘူးနောက်ဆုံးတော့ပါကစ္စတန်လက်ကနေထွက်ပြေးလာခဲ့ပြီးရေတဲကိုခုန်ချလိုက်ကအိန္ဒိယထဲပြန်လွတ်လာတဲ့အကြောင်းကိုဂျိုးဆက်ကပြောပြနေခဲ့ပါတယ်ပြီးတော့ကိုရီးယားစစ်ကန်ကိုဖျက်ဆီးခဲ့တဲ့အချိန်တုန်းကအချောင်းရင်းကိုမေးလိုက်ပြီးဝင်းကြီးချုပ်ကမင်းဖျက်ဆီးခဲ့တဲ့တုန်းကအဲ့မှာဓာတုလက်နက်တွေရှိတယ်သူတို့ကဓာတုလက်နက်တွေကိုမှောင်ခိုဝယ်ထားပြီးကုလသမဂ္ဂလက်နက်စာချုပ်ကိုဖောက်ဖျက်ထားတာမင်းကအချိန်ကောင်းကိုရွေးချယ်ထားတာပဲဘာကိုစောင်းရှောက်ရမှန်းမသိဖြစ်နေတယ်လုံခြုံရေးတွေကိုတော့မင်းကကဲကဲသေးတာပဲလို့ပြောလိုက်မြို့ထဲမှာတိုက်ခိုက်မှုဖြစ်ခင်ဓာတုလက်နက်တွေကိုအစပြအောင်လုပ်ခဲ့တာပဲဆိုပြီးပြောပြလိုက်ပါတယ်ဝင်းကြီးချုပ်ကရာဗီကိုသဘောကျသွားကသူနဲ့အနီးကပ်နေဖို့ရာဗီကိုဝင်းကြီးချုပ်ရဲ့လုံခြုံရေးတပ်ဖွဲ့ SPG အဖွဲ့တဲကိုထည့်သွင်းလိုက်ပါတော့တယ်။ရာဗီလည်းအပြင်ကိုထွက်လာတော့ခမရဲက CCTV တပ်ဆင်ရေးသမားဂရုံးရဲ့မျက်နှာကိုမှတ်မိသွားပြီးသူ့နောက်ကိုခြေရကန်လိုက်ခဲ့ပါတယ်။တရားပေါ်မှာတငယ်ချင်းတွေနဲ့စကားပြောနေတဲ့အန်ဂျလီတရားရာဗီကိုတွေ့ပြီးအကြမ်းဖက်သမားလို့ထင်ကသူလည်းနောက်ကနေတောက်လျှောက်လိုက်သွားရင်ဂျိုးဆက်ကိုဖုန်းတွေဆက်နေခဲ့ပါတယ်။ CCTV တွေကိုကြည့်ပြီးစစ်ဆေးနေတဲ့ဂျိုးဆက်ကအန်ဂျလီအထင်မှားနေတာကိုသိပြီးဒီကိစ္စကိုကျွန်တော်ကင်တွယ်လိုက်မယ်ထားလိုက်ပါလို့ပြောဆိုရင်ဖုန်းကိုချလိုက်ပါလေအန်ဂျလီလည်းရာဗီနောက်ကိုတကောက်ကောက်လိုက်ခဲရာဗီလိုက်နေတယ်ဂရုံးကတော့ဘားထဲကိုဝင်သွားခဲ့တာမို့သူလည်းလိုက်ဝင်ပြီးအခြေအနေကိုထောက်လန်းနေခဲ့ပါလေအဲ့ဒီအချိန်အန်ဂျလီကရောက်လာပြီးရာဗီကိုဖမ်းဖို့တက်ကူရောက်လာမဲ့အချိန်ကိုစောင်းဆိုင်ကစကားပြောနေခဲ့ပါလေရာဗီကတော့ဂရုံးကိုသာအာယုံဆိုင်နေတဲ့အချိန်အန်ဂျလီကခုံမဝင်ထိုင်ပြီးဝိုင်းကိုမှကရာဗီကိုစောင့်ကြည့်နေပါလေအန်ဂျလီလည်းဝိုင်းတောက်ရင်မူဝီမှောက်သွားခဲ့တဲ့အချိန်ရာဗီလိုက်လာတာကိုဂရုံးတို့ကသတိထားမိသွားတာမို့ထွက်ပြေးကြတာရာဗီလည်းနောက်ကနေလိုက်နေရင်မျက်ခြေပြတ်သွားခဲ့ပါလေအန်ဂျလီတရားကိုကိုကိုမတင်နိုင်တော့တာမို့ရာဗီလည်းဟိုတယ်တစ်ခုကိုခေါ်သွားခဲ့ပါလေရာဗီလည်းအန်ဂျလီအရင်မူဝီတောင်းညံ့နေခဲ့တာကိုလိုက်ထိန်နေခဲ့နားနေခဲ့တဲ့အချိန်ဂျိုးဆက်နဲ့ဖုန်းပြောနေခဲ့ပါလေအန်ဂျလီကတော့မူဝီကြောင်ကြမ်းတွေထပြောနေခဲ့တာကိုရာဗီကတော့ပြုံးပြီးကြည့်နေကထွက်သွားခဲ့ပါလေမနက်မိုးလင်းချိန်မှာတော့အန်ဂျလီတပည့်ကဖုန်းဆက်လိုက်ပြီးမတန်မလာသေးဘူးလားကျွန်တော်တို့နောက်ကျနေပြီဆိုပြီးပြောဆိုလိုက်တော့အန်ဂျလီလည်းလမ်းဖြန်ကထလာပြီးသူမရဲ့ပုံစံကိုမှန်ထဲမှာကြည့်ကလန့်နေခဲ့ပါတယ်အဲ့ဒီချိန်စာရွက်ပေါ်မှာမင်းညားကပြောစရာအချိန်လေးတွေအတွက်ကျေးဇူးပါဆိုတဲ့စာကြောင့်အန်ဂျလီတယောက်လမ်းဖြန်သွားခဲ့ပါတယ်အန်ဂျလီလည်းလေးစိတ်ကိုအပြေးရောက်လာခဲ့တဲ့ချိန်ရာဗီကိုတွေ့တော့အန်ဂျလီကလန့်သွားကဆရာဘာလို့သူ့နဲ့စကားပြောနေရလဲသူကအကျံဖတ်သမားဆိုပြီးပြောဆိုလိုက်တော့အဘီကအန်ဂျလီသူကစစ်ဘက်ထောက်လိုင်းကြီးက "तू သားမရှိရင်ကျွန်တော်ဖေးတည်နေပြီ"လို့ပြောဆိုပြီးမိတ်ဆက်ပေးလိုက်ကထွက်သွားခဲ့တဲ့အချိန်မှာတော့အန်ဂျလီကညာက"သူတို့နှစ်ယောက်ဘာတွေဖြစ်ခဲ့လဲ"ဆိုပြီးအသေးအတန်လိုက်မေးနေခဲ့ပါတယ်။ဝင်းကြီးချုပ်လည်းလန်ဒန်ကဝင်းကြီးကိုနှုတ်ဆက်လိုက်မဟာဒီဗန်ကိုသူ့ရဲ့လေရင်နဲ့အတူလိုက်ခဲ့ဖို့ခေါ်ဆောင်သွားခဲ့ပါတယ်။လေရင်ပေါ်ကိုရောက်လာတဲ့အထိအန်ဂျလီကတော့စိုးရင်ကြီးနဲ့မေးနေခဲ့တာမို့ရာဗီကမင်းညာကဘာမှဖြစ်ခဲ့ပါဘူးဆိုပြီးပြန်ဖြေလိုက်မှာပဲအန်ဂျလီတယောက်စိတ်အေးသွားခဲ့ပါတယ်ခဏနေတော့ဂျိုးဆက်တို့ကရောက်လာပြီးရာဗီနဲ့စကားပြောနေချိန်အဘိဘာရောက်လာက၃ယောက်သာစကားလက်ဆုံကြရင်အိန္ဒိယကိုလေရင်နဲ့ပြန်လာခဲ့ကြပါတယ်ဝင်းကြီးချုပ်ကတော့ channel မှာလေ့ကျင့်ခန်းလုပ်နေတော့ရာဗီကတာဝန်ထမ်းဆောင်နေတဲ့ချိန်ဝင်းကြီးချုပ်ကအေးဆေးလို့ပုံမှန်နေလို့မှားလိုက်ပြီးရာဗီနဲ့အတူစကားပြောရင်းလမ်းလျှောက်လာခဲ့ပါတယ်ဝင်းကြီးချုပ်ကရာဗီကိုအိမ်အောင်ရှိလာလို့မေးလိုက်တော့ရာဗီကပါကစ္စတန်ကိုထောက်လန်းရေးတာဝန်နဲ့ဆေလွတ်ခံရတော့ကကောင်မလေးကထားခဲ့ပြီးနောက်တစ်ယောက်နဲ့မင်္ဂလာဆောင်သွားတယ်ဆိုတဲ့အကြောင်းကိုပြောပြလိုက်ပါတယ်။အဲ့ဒီအချိန်ခြံထဲမှာစီးဖြန်းနေတဲ့ဥယျာဉ်မှုကိုဒီသွားပင်ကအပွင့်အရန်ပွင့်ပြီးအသီးမသီးဘူးလို့ပြောတော့ရာဗီကအထီးပွင့်နဲ့အမားပွင့်ကိုကင်ပြီးဝင့်မုံကူပေးလိုက်ကနီးလန်းကိုပြောပြလိုက်ပါတယ်။ဒါကိုအန်ဂျလီကပြုံးပြုံးကြီးကြည်နေခဲ့တဲ့အချိန်ဝင်းကြီးချုပ်ကလည်းအဖက်ဖက်မှထူးချွန်နေတဲ့ရာဗီကိုကြည်ကသဘောတွေကျနေခဲ့ပါတယ်။ဝင်းကြီးချုပ်ရဲ့စနီးကတားပြစ်သူရဲ့အခန်းထဲကိုပြပြတလဲပြေးဝင်လာပြီးအဘီကိုအိယာကထဖို့နှိုးနေခဲ့ပါတယ်။နင်းဖေတောင်လမ်းလျှောက်ထွက်ပြီးပြန်လာနေပြီ။မြ мян ထဆိုပြီးအဝတ်တွေကိုလဲကိုင်းကလေးချင်ကန်လှုပ်တဲ့အခန်းထဲကိုခေါ်ဆောင်သွားခဲ့ပါတယ်။ဝင်းကြီးချုပ်ကရောက်လာတော့စနီးဖြစ်သူကတားပြစ်သူဘက်ကကူပြောရင်သူပြေးနေတာတနားရီလောက်ရှိပြီလို့ပြောဆိုလိုက်တော့ရာဗီကပြေးဆက်ပေါ်ကအချိန်ပေါ်နေတာကိုကြည့်ပြီးတပတ်နဲ့အုပ်ပေးလိုက်ပါတယ်။
ဝင်ကြီးချုပ်လည်း TV ကသတင်းကိုဖွင့်ကြည့်လိုက်တော့ကက်ရှမီးယားမှာတာဝန်ကျနေတဲ့တပ်သားတွေကိုပါကစ္စတန်အကြမ်းဖက်တပ်သားတွေကရရဆက်ဆက်တပ်ဖြတ်လိုက်တယ်ဆိုတဲ့သတင်းကိုကြားတော့ဝင်ကြီးချုပ်လည်းဒေါသတွေထွက်သွားခဲ့ပါတယ်။ဒါနဲ့ဆိုဒီလာထဲမှာတိုက်ခိုက်ခံရတာ၄ချိန်ရှိနေပြီ။ပါကစ္စတန်ကော်မရှင်နာကိုအခုချက်ချင်းခေါ်လိုက်။ကာကွယ်ရေးဝင်ကြီးနဲ့မစ္စတာဆာဖန်ဒန်ကိုလည်းခေါ်လိုက်ဆိုပြီးမှာကြားလိုက်ပါတယ်။အဲ့ဒီချိန်သတင်းအင်တာဗျူးမှာဖြေနေတဲ့လူကဝင်ကြီးတွေကိုပါအကုန်ပုတ်ခတ်နေခဲ့တာမို့ဝင်ကြီးချုပ်လည်းအဲ့ဒီလူကိုပါခေါ်ခိုင်းလိုက်ပါတော့တယ်။ပါကစ္စတန်ကော်မရှင်နာဂျလာလူတင်ကဝင်ကြီးချုပ်ကိုနှုတ်ဆက်လိုက်တော့ဝင်ကြီးကဒေါသထွက်နေပြီ။ဒါကောင်းတယ်မနက်ခင်းတွေးဆုံမှုတော့မဟုတ်ဘူးဆိုပြီးဖြေလိုက်တော့ဂျလာလူတင်ကနေမကောင်းလို့လားဆိုပြီးမေးလိုက်ပါတယ်။ဝင်ကြီးချုပ်ကငါတော့မဟုတ်ဘူးငါရဲ့နိုင်ငံအိန္ဒိယပဲ။ဒီမနက်ကက်ရှမီးယားကဖြစ်ရမှာခမည်းစစ်တပ်ရဲ့ကျူးလွန်မှုတွေကိုဘလို့တုံ့ပြန်မလဲလို့မေးလိုက်တော့ဂျလာလူတင်ကအချိုးမပြေပဲစကားတွေကိုကန့်လန့်ထိုးဖြေနေခဲ့တာမို့ရာဗီတီယောင်လှမ်းကြည့်နေခဲ့ပါတယ်။ဝင်ကြီးချုပ်လည်းတားဖြစ်သူကိုအပြင်ကနားထွက်ခိုင်းလိုက်ပြီးခုနကပြောတာကသတင်းမှပါလာတာကိုပြောတာ။အခုတော့တခြားမှတ်တမ်းတွေကိုပြမယ်ဆိုပြီးပြောလိုက်ကကက်ရှမီးယားတပ်ထဲမှာတပ်ဆင်ထားတဲ့ CCTV မှတ်တမ်းတွေကိုထုတ်ပြလိုက်ပါတော့တယ်။ဂျလာလူတင်လည်းသူတို့စစ်တပ်ကလောက်တာမဟုတ်ဘူးလို့ညင်းဆုံနေခဲ့တဲ့အချိန်ဝင်ကြီးချုပ်ကိုကော်ဖီလာပို့တဲ့ဘန်းထဲကတ िश ူစာပေါ်မှာတကားနာမှာစောင့်နေတဲ့ရာဗီကစာရေးပေးလိုက်ပါတယ်။ဝင်ကြီးချုပ်လည်းကော်ဖီတောက်ကစာဖတ်နေတဲ့အချိန်ဂျလာလူတင်ကသူ့ကိုတေချာတဲ့အချက်လက်ရှိမှပြောဆိုပါအခုတော့တန်ယုံကိုပြန်ရတော့မှာမို့ဆိုပြီးပြောဆိုလိုက်တော့ဝင်ကြီးချုပ်ကဂျလာလူတင်ကိုပြန်ထိုင်ဖို့អော်လိုက်ပြီကျွန်တော်တို့ကိုဝင်တိုက်တာခမားရဲ့စစ်တပ်ပဲသူကအာမေခန်ကက်ရှမီးယားစစ်တပ်ရဲ့ဒုတိယဗိုလ်ကြီးလို့ပြောဆိုလိုက်တဲ့အချိန်ရာဗီကတငယ်ချင်းဂျိုးဆက်ကိုလှမ်းချက်ပြလိုက်ပြီအဆိုပါလူရဲ့အချက်လက်တွေကိုရှာဖွေခိုင်းလိုက်ပါတယ်ဂျိုးဆက်လည်း Google ကရှာတွေ့တဲ့ပုံနဲ့ယခုပုံကိုရှင်းပြလိုက်တော့ဂျလာလူတင်လည်းအခက်တွေ့သွားခဲ့ပါတယ်အဲ့ဒီအချိန်ဝင်ကြီးချုပ်ကပါကစ္စတန်ကနေထောက်ပံ့နေတဲ့အကြမ်းဖက်အဖွဲ့တွေကိုသတိပေးဖို့ပြောခိုင်းလိုက်ပြီပါကစ္စတန်နဲ့နိုင်ငံစည်းဝါးရေးကြောင်းဆွေးနွေးညှိနှိုင်းမဲ့ကိစ္စကိုလည်းဖျက်သိမ်းခိုင်းလိုက်ပါတယ်။နောက်ထပ်တစ်ခါဒီလိုဖြစ်ရင်တော့ပါကစ္စတန်ထိလာပြီးမင်းတို့ဝင်ကြီးနဲ့လာတွေ့မယ်လို့ပြောဆိုပြီးဂျလာလူတင်ကိုပြန်ခိုင်းလိုက်ပါတော့တယ်။အဲ့ဒီချိန်ပရာမီရှော့ကဒီလိုလှုပ်တာဟာဝင်ကြီးချုပ်မှားကြောင်းသူအာဏာရခဲ့တော့ကဒီလိုဖြည့်ရှင်းခဲ့လို့လားဆိုပြီးပြောဆိုလိုက်တော့ဝင်ကြီးချုပ်ကလည်းတော်တော်အဲ့မှာသိသွားတာငါတို့အတွက်တာဝန်ထမ်းဆောင်ပေးနေတဲ့သူတွေမင်းတို့မျိုးကပ်ဖားရပ်ဖားကောင်တွေသာဆိုငါဒီလိုဒေါသထွက်မှာမဟုတ်ဘူး။အိမ်မှာကြာဆုံးသွားတာကအာဇာနီတွေလို့ပြောဆိုလိုက်တော့ဘရာမီရှော့လည်းဒေါသထွက်ပြီးပြန်သွားခဲ့ပါတယ်။ဝင်ကြီးချုပ်လည်းရာဗီစီကိုသွားပြီးဂျေဇူးတင်စကားပြောဆိုကအာမေခန်ကိုဘလို့သိတာလဲဆိုပြီးမေးလိုက်ချိန်မှာတော့ရာဗီကခေါ်သွားတာကိုနောက်မှကြံနေခဲ့တဲ့စီကန်နာကကြည့်နေခဲ့ပါတယ်။နောက်တနေ့မနက်မှာတော့ရာဗီကအပင်လေးတွေကိုညှက်ပေးနေတော့အန်ဂျလီပေးထားတဲ့စာအုပ်လေးကိုကြည့်ပြီးသူမနဲ့တွေ့ဆုံခဲ့တဲ့အချိန်တွေကိုပြန်မြင်အောင်နေခဲ့ပါတယ်။ဝင်ကြီးချုပ်အိမ်ကိုလုပ်ငန်းရှင်တထေးကြီးမဟာဒီဗန်ကရောက်လာတော့ဝင်ကြီးချုပ်ကအိမ်ထိကိုတိုင်လာတွေ့တာဆိုတော့စီးပွားရေးကိစ္စလားခမ ्या ကစီးပွားရေးလုပ်ငန်းခေါင်းစဉ်တိုင်းအောက်မှာပါဝင်နေခဲ့တာပဲအားလုံးလည်းအဆင်ပြေနေတာပဲကိုလို့ပြောဆိုလိုက်တော့မဟာဒီဗန်ကဟုတ်တယ်ဆရာရဲ့လက်မှတ်တစ်ချက်ကလည်းကျွန်တော်တို့စက်ယုံတလုံးဖြစ်သွားတာပဲဆိုပြီးစကားလက်ဆုံတွေကြားနေခဲ့ပါတယ်ဝင်ကြီးချုပ်လည်းလာရင်းကိစ္စကိုမေးလိုက်တော့စီကန်နာကစီးပွားရေးကိစ္စမဟုတ်ပါဘူးပါကစ္စတန်ကိစ္စကိုလက်တုံ့ပြန်ဖို့သူ့မှာအကြံတစ်ခုရှိတယ်ဆိုပြီးဝင်ပြောလိုက်ပါတယ်ရာဗီလေဝင်ကြီးချုပ်နောက်ကရောက်လာခဲ့ပြီနားထောင်နေခဲ့တဲ့အချိန်မဟာဒီဗန်ကပါကစ္စတန်ကိုသူတို့ညီတိုင်းခြုံခိုတိုက်ခိုက်ဖို့အားပါတရပြောနေခဲ့ဗီဒီယိုတစ်ခုကိုထုတ်ပြတော့မယ်အချိန်မှာပဲမဟာဒီဗန်ကရာဗီကိုကြည့်ပြီးဝင်ကြီးချုပ်ကိုမျက်စာပြစ်ပြလိုက်ပါတယ်ဝင်ကြီးချုပ်လည်းရာဗီကိုရှောင်ခိုင်းလိုက်တာမို့ရာဗီတရားအပြင်ကနေပဲအခြေအနေတွေကိုစောင့်ကြည့်နေခဲ့ပါတယ်ဂျိုးဆက်တို့ဇနီးမောင်နှံကတော့နှစ်ပတ်လည်ပွဲပြုလုပ်နေခဲ့တဲ့အချိန်ဂျိုးဆက်ရဲ့ဇနီးကသူ့ရဲ့ကြောင်လေးကိုလည်းမုတ်ကျွေးနေခဲ့ပါတယ်ဒီလိုနဲ့အလုံးပျော်ပါးနေကြရင်အန်ဂျလီကဒီနေ့အောင်မှာဘသူကအရှင်လက်ထက်ခွင့်တောင်းတာလဲလို့မေးလိုက်ချိန်မှာတော့ဂျိုးဆက်ကသူ့မိမကိုလက်ထက်ခွင့်တောင်းခဲ့တဲ့ပုံစံကိုတရုပ်ဆောင်ပြနေခဲ့ပါတယ်။ဒီလိုနဲ့ဂျိုးဆက်မိမပရိယာနဲ့အန်ဂျလီတို့မုတ်လုပ်ဖို့အတွက်မိဖို့ချောင်းကိုဝင်သွားတဲ့ချိန်ရာဗီတို့တငယ်ချင်းတုံးရောင်သတင်းကြည့်နေတော့သတင်းထဲမှာလွတ်လပ်သောကက်ရှမီးယားအဖွဲ့ဝင်တွေကမနေ့ကပြင်းပြင်းထန်ထန်တိုက်ခိုက်ခံရပြီးဒုတိယဗိုလ်မှူးကြီးအာမေခန်အပါဝင်အများပြားတိုက်ဆုံသွားတယ်ဆိုတဲ့သတင်းကိုကြည့်နေတော့ဂျိုးဆက်စီကိုဖုန်းတလုံးကဝင်လာကငါးနှစ်ပြည့်နှစ်ပတ်လည်အတွက်ဘာလို့စိန်လေဆွဲကိုမဝယ်ပေးတာလဲလို့ပြောလိုက်တော့ဂျိုးဆက်လည်းဖုန်းစပီကာကိုဖွင့်လိုက်ပြီးဘာတူလဲဆိုပြီးမေးလိုက်ပါတယ်ဒီလိုနဲ့ရာဗီကဖုန်းနံပါတ်ကိုကြည့်လိုက်ထရီချီလေးစိတ်လို့ပြောလိုက်တော့တစ်ဖက်ကလူကလည်းမှန်တယ်လို့ပြန်ပြင်းဂျိုးဆက်ကိုရန်စားတဲ့စကားတွေကိုပြောဆိုနေခဲ့ပါတယ်ဂျိုးဆက်လည်းဒေါသထွက်နေခဲ့တဲ့အချိန်ငါမင်းမိမအချစ်တော်လေးစီကိုလို့ပြောဆိုလိုက်တဲ့အချိန်မှာပဲကြောင်လေးကိုတနက်နေ့လှမ်းပစ်လိုက်ပါတော့တယ်တဖက်လူကငါမင်းမိမကိုကြောင်ကိုပြစ်လိုက်တယ်လို့ပြစ်လိုက်လို့ရတယ်မင်းတို့ကောင်တွေကိုလည်းပြစ်နိုင်တယ်အရင်နမူနာပြတာလို့ပြောဆိုခဲ့ပြီးဖုံးချသွားခဲ့တဲ့ချိန်ပရိယာရဲ့ခေါ်တန်ကြောင့်
จองเลยกูลีกาเอากูต้องโทรไลบีตุยกวาดูเนียมาวายบลิงกูเควชาไลบาเลยปรียาทว่าลารอวายบลิงอ่ะเควตัวเลยสอรี่ลูกพี่สุไลบีจองเลยแต่ไม่เชื่อรากูพงเควชาไลบาเลยราบีเลยจีซันลายาเลนยองกูจีไลเชมารอลูดิอากูด้วยบีตูนากูพี่ไลตัวเก็บไปเลยราบีเลยตอนนั้นมากูโอเคเนี่ยเขาโง่พี่บีพันไรกะปีนี้ไปนี่ได้เชมาเวชูสก้าเจ้าราบีเอ้กันมาแต่แพงกรีอาแต่ท่าได้จองกูพี่อพยาไลบาเลยไอ้เชนจำเป็นต้องมาเจ้าลาร์เนาะเธอฟงอาเวลาเก็บตู้กูพันน่าจอดาเวจูจีท้ายอยู่ในเบียมเลยตัวทุลีสุบีพี่อไลเดชเชมาเวพันน่าเลยตอนนั้นต้องมาเอ้แค่นากูอาปอกกูเอ็ดทัวตัวเก็บไปแต่พอลูกาเลยกัชมียามาตัวเมสุบีพี่อสุไลโดราบีเลยทรีทามีตัวเก็บไปราบีโดเรทริชีเลเซย์ซีซีทีวีดูกูตัวสิจีเก็บเลเซย์เทมาไลชานีเก็บได้เชนจำเป็นต้องมาฟงพี่อเก็บได้ฟงเซนามาลุยตัวลงกูทริชีตัวเก็บได้โมซีซีจีโบยงจ้าไลเชมาโดจำเป็นต้องมาเลยพอมีไอ้เทกันเนี่ยฟงเลยกูในไลดามูไอ้เทก้าพงอะไรปอกกูไอ้ตัวเก็บไปราบีเลยจบบุอีเนี่ยไอ้ยี่ดีกูทรีทามีตัวเก็บไปตั้งเงี้ยเนี่ยสกับพี่อนี่เด็ดเชมาเวจูเซซี่กูฟงอะเวลาเก็บไปจูเซเลยราบีกูเวนจิจูกาแคชมียามาฮิจิเนโลทีตารุยกูลีลาเอกีตัวมลูเรทากูลงเกเรตนาอีลาวกาส่งพี่ไลดามูเปียวไลดอราบีกาทากูส่งพี่ดาตนาอีลาวเบสีเดเรปลูโลฮูกงาตีนีราเลสูบีจีโยนี่เก็บไปแคชมียาโกลงยองยีอภิเนวินจีโจกายอมลาเกโจซาโดกาตรีจีซวาเนซิซีนี่เกบิซานาปยาดูรุยโกเลซิซีกาเผ่ทุ๊กไคนี่เกบายราบีกาโรโจซาโกตรีนแหล่นโปเนโดวินจีโจการาบีโกแหล่นขอไลบิเซฟียาจองโกจาบูลาซูบีเมไลเฉยมาโรราบีเลตูมะติจองเปลี่ยนผีไลบาเดแองเจลีกาเลวินจีโจโกจีบิเซียดีอะป้ายมาพี่อามยาณีเดปงเมอนาอยู่บาอองโลเปียวไลโดวินจีโจเลเปียงไลบิราบีโกมิงลาซองกาบร่อเลลูมีไลบาเดราบีเลยฉันเอาน้ำเลยบุษยาลูพี่สูไลด์อวินจีโจก้าเมื่อน้าน้ำเลยนะเมื่อนู้นี่เอาจังอ่ะตองเบ้ไต่แขนคู่ลูปว่าลูนี่บีเมื่อเพื่อนเลี้ยนเองเนี่ยงาเชนเอกาเป็นวิลูเมื่อเราตุลมิโอเล่นเองวิมุกกูร่าเลยรามิโองาลูปียาลีเมลูพี่สูไลด์ราบีโอแองเจลีวาฮีนี่เกจ้าบาร์เลยกัชมียาเอ้วินทัวซิซีเกจูมาเลยซิซีสักาลูมลูกเขารอเจอริกาเล่นเองเบสบีลูปีไลจ้าบาร์เลยวินจีโจลาเรจัยสตีซิมบอกาคลีริกาโจซูเรตเชงกูตีโซนี่เก็บีวินจีโจกาเลยลักขุดดีกาอาปีนี่เก็บไปราบีกาโรนาวกานี่ลงจงยี่กูพี่ว่าตาวินจูนี่เก็บไปแคชมียาเอชิจิมุเกเซยิมารูบีกรีดทาวพัชคุนบิวเรสูบีวินจีโจกาพี่สุไลโดแคชมียาทีตาแคนริกาเลยพี่ชวนนี่เก็บจับไปวินจีโจเลยอาลงกูไม่กงพี่หนีบีพี่แอนเล่เมชัยมาแอนเจลิกาวินจีโจซีกูมีมีไม้หนีมีบีกูเล่นงาส่งชงตัวเรตุรีซีอาซีกูลาเรเสียดาขณะเราดูตัวเบี้ยตัวอาตมาลูกพี่อะไรดูราบีกาตาอะไรกะตากะฉันรู้เย่ซีซันนี้มันป้าบุลูพี่สูไลเบี้ยวินจีโจกะตัวทวีบูทัดตัวเก็บไปแองเจลิกาเลยตากะตื่นซะกางจีไปมาป้ามาตีบุลาสูบีพี่สูไลดูราบีเดียตัวเย่พูดอะไรกูเช็ดพี่อะไรไปวินจีโจเลยไม่เนียนมีเดพี่ดูรีกูสกับพี่อะไรดูจำเป็นต้องมาการอราบีดูพูดอะไรเย่สตัวเลยตั้งไลน์รีกูแฮปปี้ชาพี่พี่ตาวไลไปอาลงเนี่ยสู้ยังมีปูดรีทานอีกเลยใช่จำเป็นต้องมากะราบีเย่นจัดคู่เรียกูสัตว์ไว้บีสเตย์เซมบอกะคลีรีกูเพิ่มพี่เชิงชาวเรียใช่ราบีกาเลยป้าวุ้นเชิงกูเตจีเมจีเน่ไลจีนี่กันไปไอ้ใช่เจดซีเน่ลอยตัวลงกูราบีกาตุยตัวรู้จำเป็นต้องมากะตัวดาเบ้มีมีมีชาตุยตัวเกล้าเบ้อะไรมีเย่วุ้นจีเจ้าตัวเบ้ดาเบ้เมตัวกามีมีเปลี่ยนตัวรู้คลีรีกาแข็งแรงอะไรนั่นสังอาสักแก่เบ้เชิงยามาสูบีพี่สูไลด์ราบีเลยพี่กูเล่นจีไลบาร์คลีเลียดียวกาพบพยานคู่บ่มาดูท่าทายบีโซจุยรุยพยานนี่รอราบีกาตู้กูสิบโอตั้งเงี้ยเจนพี่ตู้กูมีสาบพี่พยานไรตู้การอบพี่กาลอยกูลุ่มพี่ไหลบาร์เลยลอยเลยพี่ไหลเดชเชมาเบปอกกวยตัวแกบีอยู่ยังสังเกตุยพี่นี่แกจ่าเลยเชนวันจีเจ้าเลยทูตับพวยรีวันยามีก้าสีกูพี่แอมพี่แกบาร์เลยไอเชนสกีบูบงเลยกูป้าวาพวยมีวันจีเจ้าตัวเรื่องเล่นจังทายกูลอยไหลบาร์เลยถ้ากูมีไหลเดชจูสกาบงกูแกทูไหลเดชเชมาเบจำเป็นต้องมาพ่อวันตู้กาพงโอ้วินจีโจ้เย่ก้าสีกูเปลี่ยนแกนทั่วไรดามุก้าสีปีลาจานเลยวินจีโจ้ป่าวเองแต่ดอซองโชเล่พงที่แม่ตัวเก็บไปราบีเล่ตุเสียวินจีโจ้สีกูปีทุกะสีองกากูคนเก็บไปไหมวินจีโจ้กะมีมันมาเลยแต่ป่าวมีอาสวัตวะแต่ช่องกูสตีลายาระเปลี่ยนไม่เปลี่ยนบาบุโลเปียวสูบีเดนเอามาหรอแล้วเจียงแขนลายาลูจะส่งตัวเลยอาซานีเดียวเปียไม่แต่งวินตัวเก็บไปน้องกูเอ๋ก้าจูกันนี่เดจำเป็นต้องมาการอ่อราบีกูแล้วสตัวบีราบีเย่มีลูกไรจ้าแม่บายละถ้าก้ากระซาบวยเย่สาบไปสิเดน้าวเธอส่งชงบุปยันฮาลูพี่สุไลด์อ่อราบีเล่ป้ากูเอ๋ก้า
အော်နေခဲ့ပါတယ်။အိန္ဒိယတနိုင်ငံလုံးကတော့ဝင်းကြီးချုပ်လှုပ်ကြံခံရလို့ဝန်ထမ်းချင်းအထိမ်းမဲ့အခမ်းအနားတွေကိုလည်းပြုလုပ်ခဲ့ကြပါတယ်။ဝင်းကြီးချုပ်ရဲ့ဇာပနာအခမ်းအနားမှာတော့အားလုံးကဝမ်းနဲ့ပူဆွေးနေကြပါပဲ။မဟာဒီဗန်ကဘေးမှာရှိတဲ့စီကန်နာကိုဂုဏ်ယူပါတယ်။ဝင်းကြီးချုပ်အသက်ဆိုပြီးကပ်ပြောနေခဲ့ပါတယ်။ရာဗီလည်းသူ့ရဲ့အထက်လူကြီးတွေစီကိုဖြစ်ချောင်းကုန်စင်တင်ပြတော့လူကြီးတွေကရာဗီမင်းကစီကန်တိုင်းဝင်းကြီးချုပ်ကိုပဲကာကွယ်ပေးရမှာ။မင်းလောက်ရက်ကမှားတယ်။အမှုမပြီးဆုံးခင်အထိမင်းကိုယာရူးကနေစိုင်းငံ့ထားမယ်လို့ပြောလိုက်တော့ရာဗီလည်းပြန်ထွက်လာခဲ့ပါတယ်။နောက်ရက်မှာတော့ဝင်းကြီးချုပ်ရဲ့တပည့်ကောင်းမှုကြောင့်အဘီအားဘူးမသိဘာမသိပဲဝင်းကြီးချုပ်တယောက်ဖြစ်သွားခဲ့ပါတယ်။ရာဗီနဲ့ဂျိုးဆက်တို့ကတော့ကက်ရှမီးယားကပောက်ကွဲမှုဖြစ်စဉ်တွေကို CCTV ကနေသိကြည့်နေခဲ့ကြတဲ့အချိန်မှာပဲဂျိုးဆက်ကအန်ဂျလီယာဘုံပေါက်ခံဒီမှာဘာဖြစ်လို့အဝေးကိုသွားရတာလဲလို့ပြောဆိုလိုက်တော့ရာဗီကရဲမြင့်နဲ့အားလုံးကိုလိုက်ကြည့်မနေနဲ့ဆိုပြီးပြောဆိုလိုက်ပါတယ်။ခဏနေတော့စစ်စေးရင်မူမန်နိုဂျီကရောက်လာပြီးရာဗီကိုတွေ့တော့သူကယာရူးဆိုင်ငံ့ခံရတာ။ဘာလို့ဒီနေရာမှာရှိနေရတာလဲဆိုပြီးဟိမ့်ဟောက်ကဆရာကြီးလုံနေခဲ့ပါတယ်။ရာဗီကတော့အဖတ်မလုပ်ပဲဝင်းကြီးချုပ်တေဆုံးသွားတဲ့နေရာကိုသွားချင်းဘုံမပေါက်ခင်ကပုံရိပ်တွေကိုပြန်မြင်အောင်နေခဲ့ပါတယ်။ရာဗီလည်းအကျန်းဖတ်သမားနဲ့ဆက်သွယ်နေတော့နားထဲမှာကြားလိုက်ရတဲ့ငှက်တံတွေကိုသတိရပြီးလိုက်ရှာနေခဲ့တဲ့အချိန်မှာပဲအနီးနားကအိမ်တလုံးကိုသတိပြုမိသွားခဲ့ပါတယ်။ရာဗီတယောက်အိမ်ထဲကိုဝင်သွားခဲ့တော့သွေးစားတွေနဲ့သဲလွန်စားအချို့ကိုတွေ့ရှိလာရတာမို့အကျန်းဖတ်သမားရှိခဲ့တဲ့နေရာဆိုတာကိုခံမှန်းမိသွားတော့ဂျိုးဆက်စီဖုန်းခေါ်ရင်မှုကင်းရဲတပ်ဖွဲ့ကခေါ်လာခဲ့ဖို့လှမ်းပြောလိုက်ပါတယ်။အဲ့ဒီအချိန်မှာပဲရုတ်တရက်အနောက်ကနေဒုံးနဲ့လှမ်းရလိုက်တာကိုရှောင်ပြီးအကျန်းဖတ်သမားရဲ့တပည့်တွေကိုပပလီပညာပေးလိုက်ပါတယ်။သူတို့ကိုပညာပေးနေတော့အကျန်းဖတ်သမားခေါင်းဆောင်စီကဖုန်းဝင်လာခဲ့တာမို့ရာဗီတယောက်လှမ်းကန်လိုက်ထိုးချိတ်တံတွေကိုကြားနေကြရတာမို့အကျန်းဖတ်သမားလည်းဘာစကားမှမပြောဘဲဖုန်းကင်ထားလိုက်ပါလေ။ရာဗီလည်းအကျန်းဖတ်သမားကိုမင်းကတော်တော်တရေဘောကြောင်ပါလား။ငါမင်းအတန်ကိုမှတ်မိပါဆိုလိုလား။ဒီနေ့တော့မင်းကမိမာပါလို့ပြောလိုက်တော့အကျန်းဖတ်သမားလည်းဖုန်းကိုချလိုက်ပါလေ။အဲ့ဒီချိန်ဘေးမှာရှိနေတဲ့မဟာဒီဗန်ကအကျန်းဖတ်လောက်ရတဲ့ကိုပြုတ်လုံနေတဲ့ရာဂျစ်ကိုဘသူလဲလို့လှမ်းပေးလိုက်။တန်တရားရှိနေတာမို့ဖုန်းကိုလွှင့်ပြစ်ခိုင်းလိုက်ပါလေ။မှုကင်းရဲတပ်ဖွဲ့တွေကတော့အိမ်ထဲမှာရှိနေတဲ့လက်သေးစားသွေးလက်ဖွဲ့ရာတွေကိုယူရင်းမန်ဒိုဂျီကိုဆရာဒီမှာရတဲ့တပ်တွေကများတော့ကျမတို့ဂွင်းဆက်အကြီးကြီးရလောက်တယ်လို့ပြောဆိုလိုက်တော့မန်ဒိုဂျီကလည်းဒီနေရာကိုတွေးတဲ့သူကိုတော့ချီးကျူးရမယ်ဆိုပြီးပြောဆိုနေကြတာမို့အဖွဲ့ဝင်တွေကတွေးတဲ့သူကဆရာရာဘီပါလို့ပြန်ဖြေလိုက်ပါတယ်မန်ဒိုဂျီလည်းရာဘီကိုဟောက်နေတဲ့အချိန်ရာဘီကတပ်တွေဖုန်းတလုံးကိုပေးလိုက်ပြီးလူသေးအလောင်းတစ်ခုကိုပါပြသလိုက်ပါတယ်ရာဘီလည်းမန်ဒိုဂျီကိုအဲ့ဒီနေရာမှာမရက်ဖို့သတိပေးနေခဲ့ပေမယ့်မန်ဒိုဂျီကရာဗီကိုကြည့်မရတာမို့ရန်နေခဲ့တဲ့အချိန်သူ့ကောင်းမော်ကိုခိုတိုက်ကပြုတ်ကျလာခဲ့ပါတယ်။မဟာဒီဗန်ကတော့သူ့သေတနာပညာရှင်ချို့ကိုလက်တတ်မိုးရင်သူ့ရဲ့အကျံစီချို့ကိုအကောင့်ထဲဖော်နေခဲ့ပါတယ်။ဆက်ယုံကြီးတခုထဲမှာအင်းဆက်တစ်မျိုးကိုတူတူတိတ်တိတ်မွေမြူနေသူတို့ကိုပုံကန်နေတဲ့ရွာချို့ကိုဒုက္ခပေးဖို့ကြံစီနေခဲ့ပါတယ်။ညာတကောင်ရဲ့အချိန်မှာတော့မဟာဒီဗန်ဟာအင်းဆက်အကောင်ရဲ့တောင်းချီကိုကုန်တင်ကားတွေနဲ့ရွာတွေဘက်မှာလာလွတ်ခဲ့ပါတယ်။နောက်တနေ့မနက်မှာတော့ရာဗီရဲ့မိခင်ဟာတားဖြစ်သူကိုလာနှုတ်ပြီးလေကွက်တွေထဲကတီးနှံတွေကိုဖျက်ဆီးနေတဲ့အင်းဆက်ပိုးကောင်တွေရဲ့အန်ဒီရဲ့အကြောင်းကိုတရင်မှာထုတ်လွှင့်နေခဲ့တာကိုရာဗီကိုပြသလိုက်ပါတယ်။ရာဗီလည်းရွာတွေကိုဆင်းလာခဲ့တဲ့လမ်းမှာပိုးကောင်တွေကိုတွေ့ပြီးအံ့ဩနေခဲ့ပါတယ်။ပိုးကောင်တွေဟာပြောင်းကင်းတွေကိုဖျက်ဆီးနေကြပြီးလေပိုင်ရှင်တွေကလည်းပိုးသက်စီဖျန်းသူကဖျန်းရက်ခတ်တဲ့သူကရက်ခတ်နဲ့အားလုံးကရုပ်ရုပ်တဲတဲတွေဖြစ်နေခဲ့ကြပါတယ်။ဒီဖြစ်တွေရဲ့နောက်ကွယ်ကစိုးချိုးကတော့လေပိုင်ရှင်ချို့ရဲ့အသက်ကိုပါထိပါလာခဲ့ခြင်းပဲဖြစ်ပါတယ်။ဘိုးမွားပညာရှင်စတန်ဒရာဆိုတဲ့လူကိုရာဗီကလိုက်မိခဲ့တဲ့အချိန်စတန်ဒရာကဒီဘိုးမွားမျိုးစားကအာဖရိကမှာပဲတွေ့နိုင်တာ။သူတို့ကိုချိုင်းကောင်လို့လည်းခေါ်သလိုဆယ်ဖီယာလို့လည်းခေါ်တယ်။သူတို့ရဲ့တပ်တန်းကတပတ်လောက်ပဲရှိတယ်။နောက်ရက်အနေငယ်ချိုင်းဒီကောင်တွေကရှင်းသွားလိမ့်မယ်။ထူးဆန်းတာကသူတို့ထဲမှာအမအင်းဆက်မပါတာပဲ။အမအင်းဆက်သားပိုင်းအားလုံးမျိုးပွားပြီးဒုက္ခတွေရောက်ကုန်ကြလိမ့်မယ်။အခုကအင်းဆက်တီရွေကြီးပဲလို့ပြောလိုက်တော့ရာဗီလည်းအံ့ဩနေခဲ့ပါတယ်။ရာဗီလည်းဆယ်ဖီယာအကြောင်းကိုစဉ်းစားနေခင်တခါတော့ကဝင်းကြီးချုပ်ကဆယ်ဖီယာကိုတိလာဆိုပြီးမိခဲ့ဘူးတာကိုသတိရသွားခဲ့ပါတယ်။အဲ့ဒီချိန်လေပိုင်ရှင်တယောက်ကပိုးကောင်တွေကိုစိတ်တူကမိနေရှုံးသူရဲ့ပြောင်းငင်းကြီးကိုပါမိကူးသွားခဲ့ပါတယ်။ချိုင်းကောင်တွေကြောင့်မိဖို့ပွားလာတော့လေပိုင်ရှင်လည်းကိုကိုကိုဓာတ်စီလောင်းနေတဲ့အချိန်မိမဖြစ်သူကပါသူ့ယောက်ျားကိုဝင်ဆွဲရင်းငိုနေခဲ့ပါတယ်။အဲ့ချိန်ပိုးကောင်တကောင်ကလေပိုင်ရှင်ရဲ့ခေါင်းပေါ်မှာလာနာတာမို့မိကစွဲလောင်သွားခဲ့တာကိုရာဗီလည်းမြင်ပြီးအပြေးလာကကဲ့တင်လိုက်ရပါတယ်။ရာဗီကိုသူ့ဆရာကဖုံးဆက်လမ်းခေါ်လိုက်တော့နောက်တစ်နေ့မှရုံးကိုသွားတဲ့အချိန်အဘီတရားဝင်းကြီးချုပ်ဖြစ်လာတာကိုသိသွားခဲ့ပြီးဆရာဖြစ်သူကိုပြောပြကခမဒီလိုကောင်လေးကိုဝင်းကြီးချုပ်ပေးလို့မလို့လားလို့ပြောနေစင်ပါပဲ။အဘီကရောက်ရှိလာခဲ့ပါတယ်။အဘီနဲ့ရာဗီတို့လည်းစကားပြောနေခဲ့ရင်
အဘီကရာဗီကိုသူ့ရဲ့အကြံပေးရာရှိဖြစ်ခန့်အပ်လိုက်ပါတယ်။အဘီဒီယာပြည်သူတွေစီမှာအမှားစကားပြောဖို့အခမ်းအနားတက်ရောက်နေစမှာသတင်းမီဒီယာတွေကလည်းရောက်ရှိနေခဲ့ပြီ။မီဒီယာတွေရဲ့မိကုံးတွေကိုဖြေဖို့အတွက်နောက်ွယ်ကနေသူ့ရဲ့အဖွဲ့တွေကအကူအညီတွေပေးနေခဲ့ပါတယ်။အဘီဒီယာကိုစိတ်လှုပ်ရှားပြီးပြည်စည်းနေတဲ့အချိန်နောက်ကအဖွဲ့တွေကအန်ဂျလီကလည်းအပြည့်တွေကိုရွတ်ပြနေခဲ့ပါတယ်။ရာဗီဒီယာနောက်မှရောက်လိုက်မိုက်ကိုယူကအဘီပေါပေါဖောက်နေတာတွေကိုဂျူးဆိုင်နေတယ်မင်းရဲ့နှလုံးသားတွေကလာတဲ့အတိုင်းပြောလိုက်ဆိုပြီးလှမ်းပြောလိုက်တော့အဘီဒီယာနှစ်ချက်ကိုဖြုတ်ကမိကုံအချို့ကိုချောချောမှုမှုနဲ့ပြန်ဖြေလိုက်သူ့ကိုစောင့်ကြည့်ပေးဖို့လည်းသတင်းမီဒီယာတွေရှေ့မှာတင်တောင်းဆိုလိုက်ပါတယ်မီဒီယာတော်တော်များများကလည်းအဘီရဲ့စကားတွေကိုသဘောကျနေခဲ့ကအဘီဒီယာအားလုံးပြောလို့ပြီးမှပွဲကိုအောင်အောင်မြင်မြင်ပိတ်သိမ်းနိုင်ခဲ့ပါတယ်ရာဗီဒီယာစစ်ဆေးရုံးကိုသွားတဲ့အချိန်ရရှိလာခဲ့တဲ့တပ်သေးတွေကနေစစ်ဆေးမှုအဖြစ်ကမထွက်ဘူးလို့ပြောနေတော့ရာဗီကစစ်ဆေးတဲ့သူနဲ့ထိတ်တိုက်တွေ့ဆုံပြီSPG နဲ့ NSD ကဝန်ထမ်းတွေကိုပါစစ်ဆေးခိုင်းလိုက်ပါတယ်။ခဏအကြာမှာတော့စစ်ဆေးတဲ့သူလဲတွေ့သွားပြီဆိုပြီးထားရော။ရာဗီနဲ့ဂျိုးဆက်တို့လဲတွားကြည့်ခဲ့တဲ့အချိန်ပေါ်လာခဲ့တဲ့သူကသူတို့နဲ့တတုတ်တဲ့ထောက်လန်းရေးအဖွဲ့ဝင်ရာဂျစ်ဆိုသူပဲဖြစ်နေခဲ့ပါတယ်။လွန်ခဲ့တဲ့နှစ်အနည်းငယ်ကရာဂျစ်ပါဝင်ရာဗီတို့အဖွဲ့900ဟာပါကစ္စတန်နိုင်ငံအတွင်းမှာလျှို့ဝှက်တာဝန်တွေထမ်းဆောင်မှုမှာပါဝင်ခဲ့ပြီးရာသားတဲ့သတင်းတွေကိုအချင်းချင်းဖလှယ်ခဲ့ကြပါတယ်။ပါကစ္စတန်ကတိုက်ခိုက်မဲ့အကြောင်းကိုတည်သွားခဲ့တဲ့အချိန်မှာပဲဒီလီကိုပြန်လာခဲ့ပြီးသတင်းတွေကိုလည်းဂျိုးဆက်ကနေစင်ပို့ပေးခဲ့ပါတယ်။ဒါပေမဲ့အဖွဲ့သားတွေဖြစ်တဲ့ရာဂျစ်ကနှစ်ဖက်ချွန်အေဂျင့်ဖြစ်နေခဲ့ပြီးပစံတွန်း IS2C ကိုရာဗီတို့ရဲ့သတင်းချက်လက်တွေကိုရောင်းစားခဲ့ပါတယ်။ဒီသတင်းချက်လက်တွေကြောင့်ရာဗီပါဝင်သူ့ရဲ့အဖွဲ့ဝင်တွေလည်းဖမ်းဆီးတပ်ဖြတ်ခံရကရာဗီကိုလည်းရပ်ပေါင်းများစွာနှိပ်စက်ကြပါတယ်။ရာဗီလည်းလက်ထိတ်တန်းလန်းနဲ့ပြန်လည်ခုခံရင်ကံကောင်းစွာနဲ့လွတ်မြောက်သွားခဲ့ပါတယ်။သူတို့စီကလွတ်သွားပြီးပါကစ္စတန်မှာပဲလာပေါင်းများစွာလှည့်လည်နေခဲ့တဲ့အချိန်အိန္ဒိယဘက်ကလည်းရာဗီတို့အဖွဲ့9ယောက်ကိုတည်ဆင်းကိုတွင်းလိုက်ကြပါတယ်။ဒီနေ့မှာတော့ပါကစ္စတန်စစ်တပ်ခေါင်းဆောင်အာမေခန်ကရာဗီတို့ရှိတဲ့နေရာကိုသတင်းကြားပြီးလိုက်လာခဲ့တာမို့ရာဗီတို့ရေထဲကိုခုန်ချရင်လွတ်မြောက်သွားခဲ့ပါတယ်။ရာဗီလည်းအိန္ဒိယကိုပြန်ရောက်ချင်းရာဂျေရဲ့အိမ်ကိုဝင်စီကတပ်သေးတွေကိုရှာဖွေဖမ်းဆီးခဲ့ပါတယ်။သူမိမနဲ့သားကတော့ရှက်လွန်းလို့တပ်သေးသွားတဲ့နောက်ပိုင်းမှာတော့ရာဂျစ်ကလည်းထောင်ချသွားခဲ့ပါတယ်။လွန်ခဲ့တဲ့လပိုင်းကမှရာဂျစ်ကိုပြန်စုံစမ်းကြည့်တော့သူလွတ်သွားတာ3လလောက်ရှိပြီးတိုက်ခိုက်မှုတွေလုပ်ဖို့အစီအစဉ်တွေစွန့်နေခဲ့တဲ့အကြောင်းကိုရာဗီဒီယာအန်ဂျလီကိုပြောပြနေခဲ့ပါတယ်။နေဘက်မှာတော့ဆန္ဒပြမှုတွေကဖြစ်ပေါ်လို့နေခဲ့ပြီးမဟာဒီဗန်ကရွာသားတွေအလုံးတူပဲသူတို့မြေပေါ်ကနေမီသိန်းနဲ့ဟိုက်ဒရိုကာဗွန်ကိုတူးယူထားကမြေစီလွှာနဲ့စိုက်ပျိုးမြေတွေကိုလည်းဖျက်ဆီးကြရဲဆိုပြီးစုညံနေကြတဲ့အချိန်မဟာဒီဗန်တရားရဲတွေနဲ့ရွာသားတွေထိကရုံးဖြစ်အောင်သူ့လူတွေကိုလွတ်ကာလှုံ့ဆော်လိုက်ပြီးအချင်းချင်းရိုက်နှက်ကြပါတော့တယ်။ပြင်ဘက်မှာအထီးကယုံတွေဖြစ်နေခဲ့တဲ့အချိန်မဟာဒီဗန်ကိုလဲရောင်းမှုသဘောတူထားတဲ့မြေပိုင်ရှင်တွေကလည်းလက်ပွေတွေနှိမ့်နေခဲ့ပါတယ်။ဒီသတင်းကလည်းအဘီတို့ရဲ့ယုံထီကိုပြန်သွားပြီးဆွေးနွေးနေကြတော့မှပဲအထာနဲ့တဲ့ရာဗီဒီယာခွင့်တောင်းပြီးဝင်ရှင်းပြလိုက်ပါတယ်။ရာဗီလည်းအဖြစ်အပျက်တွေကိုကေဇေးတွင်ကြားရှင်းပြပြီးတဲ့နောက်မှာတော့စိုက်ပျိုးမြေတွေကိုတတုတွင်လိုက်စင်ထုတ်ပေးလို့မသင့်တော်ကြောင်းပြောဆိုလိုက်တော့အဘီကဒီလိုအခြေအနေမျိုးတွေဖြစ်နေတာကိုဘာလို့လိုက်စင်ကိုမပိတ်တာလဲဆိုပြီးအဘီကဆန်ဒိုးစ်ကိုမေးလိုက်တော့ဒီလုပ်ငန်းတွေအားလုံးကိုမဟာဒီဗန်ကဦးစီးနေတာမို့တင်ဖို့မလွယ်ကူကြောင်းပြီးတော့သူ့မှာတရားဝင်လိုင်စင်ရှိတယ်။ငါတို့ကိုတရားပြန်ဆွဲလိုက်မယ်လို့ဖြေလိုက်ပါတယ်။ဒီလိုနဲ့အဘီကလည်းငါတို့လည်းပြန်ဆွဲမှာပေါ့။သူ့ကုမ္ပဏီတွေရဲ့အသေးစိတ်အချက်လက်တွေကိုလိုချင်တယ်ဆိုပြီးတောင်းလိုက်ပါတယ်။အဘီလည်းအိမ်မှာနားနေတော့မဟာဒီဗန်ရောက်လာတယ်ဆိုပြီးဖုန်းဆက်လာတော့အဘီလည်းဝင်လာခိုင်းလိုက်ပါတယ်။မဟာဒီဗန်ဝင်လာတော့အဘီကနှုတ်ဆက်ပြီးမဟာဒီဗန်ကဝင်ကြီးချုပ်ထိုင်ကုန်မှာထိုင်ရတာဘလို့လဲအဘီလို့မေးလိုက်ချိန်မှာတော့အဘီလည်းပူတယ်ဆိုပြီးမဆိုင်မတော်ပြန်ဖြေလိုက်ပါတယ်။ဒီလိုနဲ့နှစ်ယောက်သားစကားတွေပြောနေမဟာဒီဗန်ကတန်ချီပါကမိုင်းတွင်းတွေကိုပိတ်ပစ်ဖို့ဆုံးဖြတ်လိုက်တယ်ဆိုလို့မေးလိုက်ချိန်မှာတော့အဘီကသတင်းကမြန်လာကြည့်လား။အန်ကယ်ရဲ့တရှုကိုရှာရမယ်လို့ပြောလိုက်ချိန်မှာတော့မဟာဒီဗန်ကဒါဆိုမင်းဝင်ကြီးတပွဲလုံးကိုသာဖြုတ်လိုက်တော့ဆိုပြီးပြောဆိုလိုက်ပါတယ်။အဘီလည်းတန်ချီပါမှာတတ်ထုထက်စိုက်ပျိုးရေးကပိုရေးကြီးတယ်မဟုတ်လားလို့မေးလိုက်ပါတယ်။မဟာဒီဗန်ကသူ့မိုင်းတွေကစိန်တူးတာထက်တောင်ပိုတန်မှုရှိတယ်မင်းနားမလဲဘူးလားလို့ပြောလိုက်ချိန်မှာတော့အဘီဒီယာရာဗီကိုပြကသူကကျွန်တော်ရဲ့လုံခြုံရေးအရာရှိလဲသမားလဲလုတ်တယ်ဆိုပြီးရာဗီကိုခေါ်လိုက်ပါတယ်ဒီလိုနဲ့အဘီရာဗီနဲ့မဟာဒီဗန်တို့စကားတွေအခြေတင်ပြောဆိုကြိုင်းမဟာဒီဗန်ကသူ့ရဲ့မိုင်းတွင်းကိုပိတ်ပစ်မယ်ဆိုရင်အဘီတို့အစိုးရကိုလည်းဖြုတ်ချမယ်ဆိုပြီးပြောလိုက်တော့အဘီကအန်ကယ်ကိုတိုင်းမိုင်းတွင်းကိုရွာသားတွေကောင်းဖို့အတွက်ပိတ်လိုက်ပြီဆိုပြီးကြေညာလာဒါဆိုကျွန်တော်ကပန်းကုန်းကိုစုပေးမယ်အန်ကယ်နာမည်ကောင်းရပြီရွေးကောက်ပွဲထဲတောင်ဝင်ပါခွင့်ရအောင်မယ်လို့ပြောဆိုလိုက်ပါတယ်မဟာဒီဗန်ကကိုစလေ60လုံးနဲ့မင်းရဲ့ပါတီတောင်ငါရဲ့စကားကိုနားထောင်နေတာမင်းကပါလို့နားမထောင်ရတာလေလို့ပြောနေခဲ့ပါတယ်အပြီးလေဒီလိုဆိုကျွန်တော်တို့ပါတီကိုဖြုတ်ချမယ်ပေါ့လို့ပြောလိုက်
ဖုံးကိုကောက်ကင်ကသူ့ရဲ့လက်ထောက်ကိုတရားမဝင်မိုင်းတွင်နေအားလုံးကိုပိတ်ပစ်ဖို့ပြောကန်လိုက်ပြီးတရားဝင်စာရွက်စာတမ်းတွေကိုလည်းပြင်ဆင်ခိုင်းလိုက်ပါတယ်မဟာဒီဝန်တရားဒေါသတွေပေါက်ကွဲပြီးအဘီးကိုချိန်နေတဲ့ချိန်အဘီးကအရက်ခွက်ကိုငှဲ့ပြီးတိုက်လိုက်ပါတယ်မဟာဒီဝန်ကမင်းတို့လူမပြီးပြဿနာရှာမိပြီးကောင်းလေးတွေလို့ပြောဆိုလိုက်ပြီးသူဟာဒေါသတကြီးထွက်ခွာသွားခဲ့ပါတယ်ရာဗီကတော့အဘီးကိုနောက်တစ်ခါကိုရီးကိုတာအနားယူချိန်မှာမတွေ့ဘူးတင်းတင်းကြပ်ကြပ်သတိပေးနေခဲ့ပါတယ်နောက်နေ့မနက်ရုံးမှာအန်ဂျလီနဲ့ရာဗီတို့ကိုတွေ့တော့အန်ဂျလီရဲ့မွေးနေ့ကိုသတိမရပဲအထူးဆန်းဖြစ်နေခဲ့တဲ့ရာဗီတရားအဘီးရဲ့မွေးနေ့သချင်းနဲ့နှုတ်ဆက်တန်ကိုကြားလာမှာပဲအန်ဂျလီရဲ့မွေးနေ့ဆိုတာကိုသတိရသွားခဲ့ပါတယ်အန်ဂျလီကပါတီအကြောင်းကိုပြောနေတဲ့အချိန်အဘီးကပြန်ရောက်လာပြီးသူပါလိုက်မယ်ဆိုပြီးအတင်းကိုတောင်းဆိုနေခဲ့ပါတယ်ရာဗီလည်းလိုက်လို့မဖြစ်ကြောင်းအေးစိတ်ရှင်းပြလိုက်တော့အဘီးလည်းစိတ်ဆိုးကထွက်သွားခဲ့ပါတယ်ပါတီပွဲမှာအားလုံးကပျော့ပျော့ရွှင်ရွှင်နဲ့ကနေခဲ့ကြတဲ့အချိန်အဘီးကရောက်လာတော့ရာဗီတရားလန့်သွားခဲ့ပါတယ်ဘေးမှာရှိတဲ့ဂျိုးဆက်ကိုဘာလို့ဒီကိုခေါ်လာရတာလဲလို့မေးလိုက်ချိန်မှာတော့ဂျိုးဆက်ကလည်းဘလို့မှပြောလို့မရတယ်လို့သူကငါ့ကိုခေါ်သွားမလားကိုထွက်ရမလားလို့ပြောတယ်ဆိုပြီးနှစ်ယောက်လုံးလဲစိတ်ညစ်နေတော့မှာပဲအဘီးတရားအန်ဂျလီကိုခေါ်သွားခဲ့တာမို့ရာဗီနဲ့ဂျိုးဆက်လည်းအနောက်ကနေအပြေးလိုက်ရပါတော့တယ်အဘီးကအန်ဂျလီတို့မွေးနေ့လက်ဆောင်ကားလေးကိုပြပြီးအန်ဂျလီနဲ့နှစ်ယောက်ထဲကားမောင်းထွက်သွားခဲ့ပါတယ်ဒါကိုစောင့်ကြည့်နေတဲ့အချမ်းဖတ်သမားကသူ့လူတွေကိုသတိပေးလိုက်ပါတယ်ရာဗီတရားအဘီးတို့နောက်ကိုဆိုင်ကယ်နဲ့လိုက်ပဝင်းချင်းချင်းတွေကိုလည်းအကဲခတ်နေခဲ့ပါတယ်ဒီလိုနဲ့လမ်းမှာအဘီးတို့မောင်းလာတဲ့ကားလဲရဲဖမ်းခံလာပြီရာဗီကရောက်လာကဖြည့်ရှင်းပေးလိုက်ရင်အဘီးကိုပြန်ခေါ်လာခဲ့တဲ့အချိန်အကျန်းဖတ်သမားကရောက်လာပြီအဘီးကိုတနက်နေ့စပစ်ခဲ့ပါတယ်အကျန်းဖတ်သမားရဲ့ပြစ်ခတ်မှုကြောင့်အန်ဂျလီတရားတနက်မှန်ပြီးလဲကျသွားခဲ့ပါတယ်ရာဗီလည်းအဘီးကိုသာကာကွယ်ပြီးဘေးလိုရာကိုခေါ်သွားနေတော့အကျန်းဖတ်သမားရဲ့မျက်နှာကိုတွေးလိုက်ရချိန်မှာတော့ရာဂျစ်မန်သိရှိသွားပြီနောက်ကနေလိုက်သွားခဲ့ပေမယ့်ရာဂျစ်ကရာဗီကိုကြည့်ပြီးအမျိုးသမီးတွေကိုဝစ်ပြူတယ်ဖျားเจ้าနဲ့ကိုပြေးဝင်ရင်ခြေရာဖျောက်သွားခဲ့ပါတယ်ရာဂျစ်နဲ့ဂျိုးဆက်တို့ထိတ်တိုက်တွေ့တဲ့အချိန်မှာတော့ဂျိုးဆက်ကရာဂျစ်ကိုတနက်နဲ့ချိန်ထားခဲ့ပါတယ်ဒီလိုနဲ့အဘီးကိုခေါ်ထုတ်ဖို့ကားစီးကိုသွားယူခိုင်းလိုက်ကားပေါ်တက်တဲ့အချိန်မှာပဲဂျိုးဆက်ဟာတနက်နဲ့အဖြစ်ခံလာရတာကြောင့်ခြေထောက်နဲ့ရင်ဘတ်မှာဒဏ်ရာရသွားခဲ့ပါတယ်ရာဗီလည်းဂျိုးဆက်ကိုသတိမလစ်အောင်ဒရက်ဆက်ပြောနေခဲ့ပေမယ့်ဂျိုးဆက်ကတော့ရာဗီရဲ့နားကိုစကားတခွန်းကိုကတ်ပြောရင်အသက်ထွက်သွားခဲ့ပါတယ်နောက်ကနေကြည့်နေတယ်အဘီးကတော့ထိတ်လန့်နေခင်ရာဗီဘာဖြစ်တာလဲလို့မေးလိုက်တော့အဘီးကိုရာဗီကတွန်းလိုက်ကဂျိုးဆက်တရားအသက်မရှိတော့တဲ့အကြောင်းကိုပြောပြလိုက်ပါတယ်ဆက်ပြီးတော့မင်းကဘယ်နှခါပြောရမလဲရဲနဲ့စစ်သားတော်အကာအွယ်ယူပြီးမှပြန်ပြစ်ရတာငါတို့ကတနတ်တန်ကိုကြားတာနဲ့ရင်ဘတ်နဲ့ခံပြီးကာကွယ်ခဲ့ရတာဒါက SPG ရဲ့မရေးထားတဲ့ဥပဒေပဲသူတည်ရတာမင်းရဲ့တာဝန်မဲ့တဲ့အပြုမူကြောင့်မင်းပတ်ဝန်းကျင်မှာလွတ်လွတ်လပ်လပ်သွားလာလို့ရတာသူ့လိုရိုးသားတဲ့အရာရှိကြောင်ပဲငါတို့တွေတေလို့ကတော့ရတယ်ဒါပေမဲ့ဒီလိုမျိုးအဓိပ္ပာယ်ပဲတေလို့တော့မရဘူးဂျိုးဆက်ကငါရဲ့တူးသီးသောတငယ်ချင်းလို့ပြောဆိုကငိုနေခဲ့ပါတယ်နောက်တနေ့မှာတော့စင်းယုံတင်ထားတဲ့အန်ဂျလီတရားတတ်တာလာခဲ့ပြီးလက်ထဲကိုဆရာဝန်ကတိုက်တင်နီယံပြအစားထိုးပြီးကုသပေးကမနေ့ပြန်စင်းယုံကဆင်းလို့ရပြီဆိုတဲ့အကြောင်းကိုရာဗီကိုပြောပြနေပါတယ်အဲ့ချင်းအန်ဂျလီရဲ့အခန်းထဲကပန်းချင်းတစ်ခုမှာတော့အကျန်းဖတ်သမားရဲ့အမှတ်သားတစ်ခုကရှိလို့နေခဲ့ပါတယ်။ရာဗီလည်းရင်ခွဲရုံကိုသွားပြီးတငယ်ချင်းကိုသွားကြည့်တဲ့အချိန်ဂျိုးဆက်ရဲ့ဇနီးပရီယာတယောက်လက်မှတ်ထိုးပေးနေခဲ့တာကိုမြင်ပြီးစိတ်မကောင်းတွေဖြစ်နေခဲ့ပါတယ်။ဂျိုးဆက်ရဲ့အလောင်းကကြည်စံတွေကိုထုတ်ပြီးခဲ့တဲ့အချိန်အဖွဲဝင်ဖြစ်တဲ့ brand ကကြည်စံတွေကိုလဲနေတော့နောက်ကရာဗီကရောက်လာပြီးသူ့ကိုတွေ့ရှိသွားခဲ့ပါတယ်။ရာဗီလည်း brand ကိုအခန်းတစ်ခုထဲမှာနှိပ်စက်ပြီးမေးလိုက်တဲ့အချိန်မှာတော့သူ့လုပ်ခဲ့သမျှသစ္စာဖောက်မှုတွေကိုဝန်ခံခဲ့ပါတယ်။ဘရန်ဟာဂျိုးဆက်နဲ့ရာဂျစ်တို့ထိတ်တိုက်တွေ့တဲ့အချိန်မှာရာဂျစ်ကိုတနက်ပေးလိုက်တဲ့သူလည်းဖြစ်ပြီးနေရာတော်တော်များများမှာရာဂျစ်ဘက်ကနေကူညီပေးနေတဲ့သူလည်းဖြစ်ပါတယ်။ရာဂျစ်ရှိတဲ့နေရာကိုလိုက်သွားခဲ့ပါတယ်။ရာဗီတရားရာဂျစ်ရဲ့အိမ်ထဲကိုခိုးဝင်ခဲ့တဲ့အချိန်မှာရာဂျစ်ရဲ့ဖုန်းထဲမှာတော့အလန်းသန်ပြီးလာခဲ့ပြီးသူ့အိမ်ထဲကိုရာဗီရောက်နေတယ်ဆိုတာကိုလည်းသတိထားမိသွားခဲ့ပါတယ်။ရာဂျစ်ရဲ့အလုပ်ခန်းထဲကိုဝင်သွားကြည့်တဲ့အချိန်မှာတော့ကွန်ပျူတာတွေကနေမဟာဒီဗန်ပြောနေခဲ့တဲ့ဆယ်ဖီယာအကြောင်းကိုသိလိုက်ရပါတယ်။အဲ့ဒီမှာမဟာဒီဗန်ကဝင်းကြီးချုပ်ကိုဆယ်ဖီယာလို့ခေါ်တဲ့ပိုးကောင်အကြောင်းကိုပြောပြပြီးပါကစ္စတန်ဘက်ကိုဇီဝစစ်စင်ရေးအနေနဲ့တိုက်ခိုက်မဲ့အကြောင်းကိုလည်းပြောပြလို့နေခဲ့ပါတယ်။ဒါပေမဲ့ဝင်းကြီးကလက်မခံပဲပါကစ္စတန်ပြည်သူတွေရဲ့ဘဝကိုဖျက်ဆီးပြစ်မယ်။မဟာဒီဗန်ကိုလည်းဒေါသတကြီးနဲ့ပြောဆိုနေခဲ့ပါတယ်။ဝင်းကြီးချုပ်ကလည်းမဟာဒီဗန်ကျူးလွန်ထားတဲ့ပြစ်မှုတွေကိုတန်းစီရောပြလိုက်သူ့ကိုမောင်းထုတ်လိုက်ပါတယ်။ဝင်းကြီးချုပ်လည်းကာကွယ်ရေးဝင်းကြီးကိုပါပြောဆိုလိုက်အခန်းထဲကနေထွက်သွားခိုင်းလိုက်ပါတယ်။အားလုံးကိုတီးသွားတယ်ရာဗီတရားအချက်လက်တွေကိုကူးယူဖို့လုပ်နေတော့အချက်ပေးတဲ့အကြောင်းရာဂျစ်ကရာဗီကိုလှမ်းနှုတ်ဆက်လိုက်ပါတယ်
ရာဂျစ်ကသူ့ကိုအချက်ခွဲကဖမ်းဆီးခဲ့တဲ့ရာဗီကိုမချေနှက်ခဲ့ပဲနောက်ွယ်ကနေဒုက္ခပေးဖို့စောင့်ကြည့်နေခဲ့တယ်ဆိုတဲ့အကြောင်းတွေကိုပြောပြလိုက်ပြီးရာဗီကူးနေခဲ့တယ်။အချက်လက်တွေအားလုံးကိုလည်းရာဂျစ်ကဖုန်းကနေစင်လှမ်းဖြတ်ပြလိုက်ပါတယ်။ရာဗီလည်းဒေါသတွေထွက်နေကွန်ပျူတာထဲက hard disk ကိုယူမဲ့အချိန်ရာဂျစ်ကဘုံထောင်ထားတဲ့အကြောင်းကိုပြောဆိုလိုက်တော့ရာဗီလည်းပြင်းပေါက်ကနေအမြန်ပဲခုန်ချလိုက်ရပါတယ်။အဲဒီနောက်ရာဗီကအဘီရဲ့ရုံးခန်းထဲကိုအသေးစိတ်စစ်ခိုင်းလိုက်တော့အတန်ဖန်းဆက်နဲ့ကင်မရာတွေကိုတွေ့ရှိသွားပြီးမဟာဒီဗန်ရဲ့အတွင်းစိတ်အမှန်ကိုလည်းရာဗီရဲ့ပြောပြချက်ကြားအဘီတရသိရှိသွားခဲ့ပါတယ်။အဘီတို့လည်းမဟာဒီဗန်ကိုဖမ်းဖို့အရှိန်ယူနေကြပြီးသူ့လုပ်ငန်းတွေအားလုံးကိုစစ်ဆေးရေးတွေနဲ့အတူဝင်စည်းလိုက်ပါတော့တယ်။စီးပွားရေးကောင်းကြီးမဟာဒီဗန်ဟာဈေးကွက်အတွင်းမှာသူ့ရဲ့ကုမ္ပဏီရှယ်ယာတွေကကျဆင်းမှုတွေဖြစ်လာခဲ့တဲ့အခါမှာတော့မဟာဒီဗန်ကအဘီထံကိုဖုံးဆက်လာခဲ့ပါတယ်။အဘီကလည်းခမားကျုပ်ဖေကိုမတတ်ခဲ့သင့်ဘူး။ခမားကတော့အမားကြီးကိုလှုပ်ခဲ့တာပဲလို့ပြောဆိုလိုက်တော့မဟာဒီဗန်လည်းမျက်နှာပြတ်သွားခဲ့ပါတယ်။မဟာဒီဗန်ကအဘီရဲ့ဆုံးဖြတ်ချက်ကိုသဘောတူကအချို့တတ်လိုက်ပါတယ်။ဖုံးချသွားချိန်မှာတော့မဟာဒီဗန်ကဆယ်ဖီယာကိုအထီးရောအမားတွေရောလှုပ်မယ်လို့သူ့ရဲ့တပည့်တွေကိုညှို့ချလိုက်ပါတယ်။ဆယ်ဖီယာအင်းဆက်တွေကိုတင်ဆောင်လာတဲ့ယထာကြီးရဲ့နောက်ကိုတော့ရာဗီကလိုက်လာပြီးဘုံထောင်ကဖောက်ခွဲပြဖို့ကြိုးစားနေခဲ့ပါတယ်။ဒီလိုနဲ့အင်းဆက်တွေပါလာတဲ့ဆက်တွဲတိုင်းမှာဘုံတွေလိုက်တက်နေတော့အဆောင်တွေကတွေ့သွားခဲ့တာမို့ယထာပေါ်မှာတိုက်ခိုက်ကြပါတော့တယ်။ဒီလိုနဲ့လှိုင်ကောင်းတဲ့ကိုရောက်ဖို့အချိန်တစ်မိနစ်အလိုမှာတော့ရာဗီကဘုံတွေကိုကြိုးစားပန်းစားလိုက်တက်ပြီးခဲ့တဲ့အချိန်မဟာဒီဗန်ရဲ့တပည့်ကအင်းဆက်တွေကိုလွှတ်လိုက်တာမို့ရာဗီလည်းတရားအုပ်ကိုအမြန်ခုန်ချကဘုံတွေကိုဝေးထိန်ခလုတ်နဲ့ဖောက်ခွဲပြလိုက်ပြီးမစ်ရှင်ကိုအောင်မြင်အောင်ပြုလုပ်ကလေဒီနဲ့ပြင်ဆင်လာခဲ့ပါတယ်။နောက်တရက်မှာတော့အခမ်းအနားတစ်ခုမှာလုံုံရေးကိုတင်းတင်းကြပ်ကြပ်စစ်နေခဲ့တဲ့အချိန်မှာပဲရာဂျစ်ကအခမ်းဆောင်တွေစီကနေတနက်ကိုယူက CCTV အခမ်းကိုဝင်ရောက်လာခဲ့ပြီးလုံုံရေးတွေကိုလည်းတပ်ပစ်လိုက်ပါတယ်အခမ်းအနားကိုမဟာဒီဗန်ရောက်လာပြီးနောက်မှာတော့ဝင်းကြီးချုပ်အဘီတို့ပါရောက်ရှိလာခဲ့ပါတယ်ဒီလိုနဲ့စင်ပေါ်မှာဘာမှမဖြစ်သလိုနှုတ်ဆက်လိုက်ကြိုင်းထိုင်နေခဲ့တဲ့အချိန်အဘီကမဟာဒီဗန်ကိုခမားချုပ်ဖေဘော်ကိုတော်တော်အိုင်တင်ကောင်းခဲ့တာပဲအော့စကာတော့ပေးသိမ့်နေပြီလို့ဆိုပြီးပြောဆိုလိုက်တော့မဟာဒီဗန်ကဝင်းကြီးချုပ်ဖြစ်မှာငါ့ကိုလာဆွဆွဲနေတယ်ဆိုပြီးပြန်ပြောလိုက်ပါတယ်။မဟာဒီဗန်လည်းဟန်ဆောင်ကောင်းစွာနဲ့မိန်ကုံးတွေဖြည့်ချနေခဲ့ချိန်မှာဖုန်းလိုင်းတွေကကမောက်ကမဖြစ်သွားခဲ့တာမို့အဖွဲဝင်ဗီဗယ်လည်း CCTV အခန်းကိုတွားဆင့်နေခဲ့တဲ့ချိန်ရာဗီတရားအခန်းအနားကိုရောက်ရှိလာခဲ့ပါတယ်။ရာဗီရောက်လာတာကို CCTV ကနေစောင့်ကြည့်နေတဲ့ရာဂျစ်ကတော့ပြုံးနေခဲ့တဲ့ချိန်ဗီဗယ်ကရောက်လာပြီးတနက်နေ့ပြဖို့လို့အခန်းဝါကအဆောင်နှစ်ယောက်ကဗီဗစ်ကိုသတိလက်အောင်ထူရိုက်ပြီးအခန်းထဲကတည်ထုတ်သွားခဲ့ပါတယ်။ရာဗီလည်း CCTV အခန်းစီကိုသွားတော့အဆောင်တွေကိုတိုက်ခိုက်လိုက်ရာဂျစ်ကိုရှာဖွေနေခဲ့ပါတယ်။ရာဂျစ်ကလည်းရာဗီကိုတနက်နေ့ပြစ်လိုက်တိုက်ခိုက်ပြီးတဲ့နောက်မှာတော့ရာဗီကတနက်နေ့ရာဂျစ်ကိုချိန်လိုက်အစီအစဉ်တွေကိုမေးလိုက်ပါတယ်။ရာဂျစ်လည်း CCTV ကနေစတိတ်စင်ကိုလှမ်းကြည့်ပြီးအန်ဂျလီနဲ့အဘီတို့စကားတွေပြောနေတော့သူ့ဖုန်းကိုပြရင်နံပါတ်တစ်ခုကိုရွတ်ပြပြီးခေါ်ကိုင်းလိုက်တဲ့အချိန်မှာတော့အဘီရဲ့ဘေးခုံကိုမဟာဒီဗန်ကပြန်ရောက်လာခဲ့တော့ရာဂျစ်ကအသေးအတံပဲတားမြစ်လိုက်ပါတယ်။ရာဗီလည်းဘုံမပါလဲဆိုပြီးမေးလိုက်ချိန်မှာတော့ရာဂျစ်ကအန်ဂျလီစီမှာထောင်ထားတာဆိုပြီးဖြေလိုက်တဲ့အချိန်ရာဗီကအန်ဂျလီရဲ့အိတ်ကိုစစ်ဆေးခိုင်းလိုက်ကထိန်းချုပ်ခန်းကိုခေါ်လာခိုင်းလိုက်ပါတယ်။အဘီမိန်ကွန်းပြောနေတော့အန်ဂျလီကထိန်းချုပ်ခန်းထဲကိုရောက်လာကရာဗီရှင်ပါလို့ဒီကိုခေါ်လာလဲလို့မေးလိုက်ချိန်မှာတော့ရာဂျစ်က sorry ပါမတဲ့ခမားတရုပ်ဆောင်နေတာအသုံးမဝင်တော့ကျွန်တော်အကုန်လုံးကိုပြောပြလိုက်ပြီလို့ပြောဆိုလိုက်တော့အန်ဂျလီတရားနားမလည်နိုင်ဖြစ်နေတော့ရာဗီကအန်ဂျလီရဲ့လက်ထက်ကစတီးပြားကိုသတိထားမိသွားပြီးဘုံစစ်ကရိယာနဲ့စစ်ဆေးလိုက်ပါတယ်ရာဂျစ်ကအန်ဂျလီကသူ့အဖေအတွက်ဂလစားချေခြင်းလို့ကိုကိုကိုအသေးခံပြီးဘုံစင်ထားတယ်လို့ပြောလိုက်တဲ့အချိန်မှာတော့အန်ဂျလီကရာဗီကိုအဲ့လိုမဟုတ်ကြောင်းရှင်းပြနေခဲ့ပါတယ်ရာဗီလည်းအန်ဂျလီကိုရာဂျစ်ရဲ့အနာကိုတွန်းချလိုက်ဘုံကိုဖောက်ခွဲဖို့လှုပ်လိုက်တော့ရာဂျစ်တရားကြောက်လန့်ကြဖြစ်ပြီးအန်ဂျလီမှာအပြစ်မရှိကြောင်းသူကြောက်တော့တာဖြစ်ကြောင်းဝန်ခံလိုက်ပါတယ်။ရာဗီကမင်းတယောက်ပဲကစားပွဲမှာကစားလို့ရမယ်လို့ထင်နေတာလားဆိုပြီးသူနှိပ်ထားတဲ့ဖုန်းနံပါတ်အလွဲကိုကြည့်ကအန်ဂျလီကိုစွဲထုတ်ပေးလိုက်ပါတယ်။ပြီးတော့ရာဂျစ်ကိုချင်းသူသားလှုပ်ချန်ချင်းအစိုးကြီးကလေးကလှုပ်လို့ရတယ်။သူကသူ့ဘာသာသူဘုံတက်ပြီးမင်းကိုထိန်းချုပ်ထားခိုင်းမှလားဆိုပြီးပြောဆိုလိုက်ကအန်ဂျလီကိုလည်းစေးရုံကိုခေါ်သွားခိုင်းလိုက်ပါတယ်။ရာဂျစ်ကပလန် A လွဲချော်ရင်ပလန် B ကဘယ်တော့မှမလွဲဘူးလို့ပြောဆိုလိုက်ကအဘီကကားပေါ်မြောက်ခင်တေးရမှာဆိုပြီးချင်းချောက်နေခဲ့ပါတယ်။ရာဂျစ်ကလည်းမင်းဒီမှာရှိနေသမျှတော့ဝင်းကြီးချုပ်ကိုကဲနိုင်မှာမဟုတ်ဘူးပြစ်လေငါ့ကိုပြစ်လိုက်လို့ပြောဆိုလိုက်တော့ရာဗီလည်းသူ့သွေးတစ်ယောက်ကိုကြည်ထားခိုင်းလိုက်ပြီးဝင်းကြီးချုပ်အဘီစီကိုပြေးပါတော့တယ်အခမ်းအနားပြီးလို့ပြန်လာခဲ့ကြတဲ့အချိန်မဟာဒီဗန်ကအင်းဆက်လွှတ်လိုက်တဲ့သူ့ရဲ့ယထာကဘုံပေါက်သွားတဲ့အကြောင်းကိုသိရှိလိုက်ရပြီဒေါသတွေထွက်ကကားထဲမှာစောင့်နေခဲ့ပါတယ်
ဆောင်တွေကိုတိုက်ခိုက်ပြီးကားတွေကိုရာဂျစ်တယောက်ရောက်လာခဲ့တဲ့အချိန်မှာတော့မဟာဒီဗန်ကစိတ်ဆိုးကရာဂျစ်ကိုအော်နေခဲ့ပါတယ်ရာဂျစ်ကလည်းမဟာဒီဗန်ကိုစိတ်ချပါစရာသူတို့နန္နာချင်းချင်းနဲ့တေးရမှာကိုဆရာတွေ့ရမှာပါဆိုပြီးရာဗီကိုဖုံးခေါ်လိုက်ပါတယ်ရာဗီကိုလည်းသူ့စီမှာဘုံးတက်ထားတဲ့လူအတိပေးလိုက်တော့ကြီးကအင်းကြီးကိုချွတ်ဖို့လို့ရာဂျစ်ကမင်းအရာကိုချွတ်တာနဲ့ငါကဖောက်ခွဲလိုက်ပါဆိုပြီးပြောဆိုလိုက်ကခလုတ်ကိုနှိပ်လိုက်တဲ့အချိန်မဟာဒီဗန်ကကားနောက်ခန်းထဲကကြီးကအင်းကြီးကိုတွေ့ပြီးမလုံနဲ့လို့អော်လိုက်ရင်ပါပဲ။ Ratchet တို့ရဲ့ကားကြီးဟာပြင်းထန်စွာပေါက်ကွဲသွားခဲ့ပါတယ်။အဘီတို့လည်းကားနဲ့ထွက်လာရင်လမ်းမှာမေးတော့ Ravi ကသူ့ရဲ့ကြီးကအင်းကြီးကနေအဆောင်ခွေးလေးကဘုံနံကိုရတော့လိုင်တန်းနေခဲ့တာမို့စစ်ကြည့်လိုက်တဲ့အချိန်မှာတော့ဘုံရှိနေတာကိုသိရှိသွားခဲ့ပြီ။အင်းကြီးကိုချက်ကမဟာဒီဗန်ရဲ့ကားထဲကိုတွားထည့်လိုက်တဲ့အကြောင်းကိုပြောပြနေခဲ့ပြီ။မင်းဖေပြောသလိုပဲအသက်တစ်ချောင်းကိုစည်းလိုက်ရလို့လူတရာကိုကဲနိုင်နေဆိုရင်မမှားဘူး။အခုတော့အသက်နှစ်ချောင်းဖြစ်သွားတာပေါ့လို့အဘီးကိုပြုံးပြုံးလေးနဲ့ပြောပြလိုက်ပါတယ်။အဲ့နောက်ရာဗီနဲ့အန်ဂျလီတို့လည်းလက်ထပ်လိုက်ကြရင်ကြံငင်းတဲ့ကိုဟန်နီမွန်ထွက်ကဇလန်းလေးကလည်းပြီးဆုံးသွားခဲ့ပါတယ်။နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap box channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်။စကားလေးကိုအချိန်ပေးကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးတူပဲတင်ပါတယ်။